أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الف لا فيه ذلك الكتاب لا ريب فيه هدى للمتقين الذين يؤمنون بالغيب ويقيمون الصلاة ومما رزقناهم ينفقون والذين يؤمنون

بسم الله الرحمن الرحيم تبت يدا ابي لهب وتب ما اغنى عنه ماله وما كسب سيصلى نارا ذات لهب وامرأته حمالة الحطب في جيدها حبل من مسد بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد لذا تشكي يودي أدو ميبا مياه السلام عليكم ورحمة الله وبركاته سلامت بطاره مباميانكم من ميعالمكلي وعليكم السلام ورحمة الله وبركاته و... الحمد لله الحمد لله أولا وآخرة والحمد لله حمد كثير مباركا فيه والحمد لله على الإسلام والحمد لله على الإيمان والحمد لله على الإحسان والحمد لله على القرآن والحمد لله كما ينبغي لجلال وجهه الكريم وعظيم سلطانك الحمد لله ممن رمرا الله شمعا اوزا بطما جَنْرُوا آلو شمو طبنا جيزو بيوچين جيزو تنشنگو يوسو باري نقونا جنرو يه نباوا اي ချီဇူဒော်ရှင်အချစ်တော်ရသုလ္လောဟီမုဟမ္မဒုန်ဆလလောလာဟူအလัยဟီဝဆလ္လာမကုရမီဘောရူမြမြတော်မူတော့အလ္လာဟူရှင်မြေးဆလဝါမီတာညင်းချမ်းချင်းဖြားဖြားတာယာမှုအပေါင်းအလ္လာဟူရှင်မြေးရာ흐မာချင်နာချင်းအဖျားဖြားနေဂီယူနာတော်ဖြားဖြားကြောက်ပါစီရသုလ္လောဟီအိမ်တို့တော်အိမ်တော်ဒါများနေတက္စာဟာဘတာဝါကာကြီးများအားလုံးတို့နေ အိုမတ်မုဟမ္မဒီယျအားလုံးပေါ်တို့လဲအလ္လာဟူရှမအီရဟမတ်ကီဝနာဂျင်နာချင်းဖြာဖြာကြောက်ပါစေကျွန်တော်မိဘများညီကိုမောင်မအများညီငယ်ညီမငယ်များအားလုံးပေါ်တို့လဲအလ္လာဟူရှမအီညင်ချမ်းချင်းရဟမတ်ဂျင်နာကီဝနာတို့ဖြာဖြာကြောက်ပါစေလို့ဥဇာပတ်မဆုမွန်တောင်းအကောင်းပြုအပ်ပါတယ်ခမယာအလ္လာဟူမအာမင်ရော့ဘ်ဘယ်အာလာမင်း ချစ်ခင်လေးစားတဲ့မိဘများနဲ့အစ္စလာမ်ယေကိုမောင်နှမများခင်ဗျာအ ల్ ဟမ်ဒူလ illah အ ల్ ဟမ်ဒူလ illah အတိုင်အဆမရှိကျွန်တော်တို့အလ္လာဟ်အရှင်မြတ်အားချီးကျူးတင်ပါတယ်ကျွန်တော်တို့ကိုအီမန်အစ္စလာမ်ကုရ်အန်ဤအတွက်လို့မရတော့နိအ်မာစီးစိန်တော်များကိုကျွန်တော်ရဲ့အပေါ်မှာအရှင်မြတ်ဤကျင်နာမှုနဲ့ ရှင်မ <ip presents fu> ြဲဤညာတာမှုနဲ့ကျွန်တော်တို့ကိုပေးအပ်ထားတာအ ల్ ဟမ်ဒူလ illah အလ္လာဟ်ရှင်မြတ်အ ల్ ဟမ်ဒူလ illah တိုင်းဆာမရှိချင်းမွန်သောပနာယေဇုပြုရှင်ကိုကျွန်တော်တို့ရုပ်ဆူပါတယ်ခင်ဗျကျွန်တော်တို့တဖန်ပြန်လည်းပြီးတော့အ ల్ ဟမ်ဒူလ illah အလ္လာဟ်ရှင်မြတ်အီဘဒါအီဘဒီရူမာရဒါတိလာအလ္လာဟ်ရှင်မြတ်နီတေမူချစ်ခင်မှုကိုရဖို့ရာအတွက်ကျွန်တော်တို့အလ္လာဟ် ഹു ရှင်မြတ်အာရီစုပြီးတော့ อัลลอฮุชะมีอะอิบาดากะอูกะมูปิゅเรอนีเนอัลลอฮุชะมีอะอะไมด์รอโกอะเคานเทพอเรอนีเนตะมะนุมะซัลลัลลอฮุอะลัยฮิวะซัลลามอะไมด์รอโกเจนโรอะเคานเทพอเรอนีเนตีเนเจนโรตะพานเปลี่ยนเลยพี่รอส่งฎิเตจาดาဖြစ်ပါလေอัลฮัมดุลิลลาห์ซัลลามีดาบูอารอมีบามิอาลองวะอะลัยกุมุสซะลามเปลี่ยนเลยพี่รอซัลลามีดาเปลี่ยนมาเลยเคะเนี่ยซัลลามีดาဆိုလို့ ကျွန်တော်ကုရမေဆာရာလာဟူအလိုင်းဟာဝဆလမ်ကလာဒဒခူလလ်ဂျန်နာတဟာတ္တအူမီနူအတင်းတို့အီမန်တဲ့ဝေယုံကြည်မှုမရှိမ၍မရှိတမယကာလပတ်လုံးအတင်းတို့ဒီဂျန်နာဥယျာဉ်ပုံနှံတို့ဝေရမှာမဟုတ်တော့ဘူးမဝေနိုင်ဘူးဗောနောအီမန်မရှိလို့ရှင်ဂျန်နာတို့မဝေနိုင်ဘူးတဲ့ဝလာတူမီနူဟာတ္တတာဟာဘူအတင်းတို့ဒီတဦးနဲ့တယောက် ชิชกินกินยายบินกูญีบิรอเตอุเนเตียวชิกินซวาเพ่นมณีไทตะย่วยกาละปะลอนอูตินนูดิอีมันชินมายมะหุบ่าเรอะลาอะดุลลุกุมอะลาชัยอินิซะฟะอัลตุมูฮูตะฮาบับตุมนากุรุเมอูตินดุกอตะคูเล้าเยกาวมูตะคูตินเบยามะละเร ကောင်းမှုတခုတင်ပေးရမလားတဲ့အဲ့ဒီကောင်းမှုကိုအသင်တို့ပြုလုပ်လိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်အသင်တို့ချင်းချင်းချ िख င်မှုရလေမယ့်အဲ့ဒါကပါလဲဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်၏အငူရအဖရှူဆလာမဘိုင်နကွမ်အဖရှူခြေခြေပြန်ပြန်နဲ့အသင်တို့အမြဲတစေတဦးနဲ့တဦးနဲ့တယောက်တွေ့တဲ့အခါမှာအဆလာမဆလာမီတပ်ပွားတဲ့အဖရှူဆလာမဘိုင်နကွမ်အသင်တို့ချင်းချင်းတွေ့ဆုံတဲ့အခါမှာ salamita ko ba re a salaamu alaikum salamita po chin ni tamanna sallallahu alayhi wa sallam isunnah do phit le bo no al fiqhu lu kare islam tamada pi di ubri fiqah ma so lu shin le salamita pi po ta chin salamita salam so chin di sunnah phit le sunnah so da ga di fiqa fuqaha binya shin mya tha ma sunnah yet de be di ပြုတ်လို့ရင်ဆောပကုတို့ရမယ်မပြုတ်လို့ရင်အပြစ်ရှိဘူးဒါဖိုကာဟာမားထာမှာနော်ဟာဒီသ်ပညာရှင်များထာမှာဆွတ်နာရဲ့အသေးပေဒီတမန်နိုမေဆောလလောဟူအလัยဟီဝဆလမ်ရဲ့မိတ်မိတ်ဆိုမှုတမန်နိုမေရဲ့ကျင့်ဆောင်မှုလှုပ်ဆိုရဲ့လှုပ်ရဲ့ပေါ့နော်တခါတမန်နိုမေရဲ့အခလာလိုခိုရဲတမန်နိုမေရဲ့အကျင့်စာရိတ္တများပြီးတော့တမန်နိုမေရဲ့တကဒီလိုခိုရဲထောက်ခံမှု hadith pinya shi muhaddithun hadith pinya shi mya tha ma tharou ka sunnah lo pyaw lay yin di lay myo lwan chaw ne tamannome ye amain daw so ye mya tamannome saaw sae lo ye mya tamannome ye thauk khan be mu bo no sahabi taba ba ka tamannome shi ma daku ko lo lay lo tamannome ka nyain ni de so yin de bwa et lo lo lout chin pain de pyetana ma shi bu bo no et lo thauk khan be chin to mo ma chang thauk khan be chin da di le sunnah yo be be ya de pi lo chano lo တမန်နိုမေဆလောသ်အလ္လာဟ်အမီအခလာကစီဖာတုခလကီယဝလခလကီယဘောနိုတမန်နိုမေရဲ့အချင်းလက္ခဏာဘာရှိမေဖန်စင်းထားတယ်တမန်နိုမေရဲ့ဒီအချင်းလက္ခဏာတွေ့ရဲ့အချင်းဇာရီတာပြီးတော့တွေ့ရဲ့ပုံမှန်ဒရန်ဒီလေဟာဒီသ်လို့ခေါ်ရဲဟာကျွန်တော်မူဟဒိသုပညာရရမှာဝအလัยကုမဆလမ်ဝရဟမတူလာဘာရကတူဟူဆိုတော့ဖူကဟားမတ်100ဟာမတ်ဆွန်နာတေးဗေဒီလေးမျိုးလွမ်းချုံနေနော် တကယ်လို့စီရာလို့ခေါ်တဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့စီရာစီရာတူရာဆူလ်တမန်တော်မြတ်အထောက်ပ္ပဒိကိုလေ့လာတဲ့ပညာရှင်များထာမှာသူတို့ကဆွန်းနာလို့ပြောလိုက်ရင်ကိုရောမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မွေတော်ဖွာတော်မူတဲ့အချိန်အနေပြီးတော့တမန်တော်မြတ်ဝဖတ်ဖြစ်တဲ့အချိန်တမန်တော်မြတ်တက်တန်းကိုဆိုလိုတဲ့သူတို့ထာမှာဆွန်းနာလို့စီရာအူလာမာအူစီရာတိတမန်တော်မြတ်ဆလ္လာလာဟူအလัยဟီအ်ဆလမ်ရဲ့အထောက်ပ္ပဒိများကို ပြူစုရေးသားသောအူလာမာများသာမားဆุนနာယေဒီဘရီတမန်တော်မြတ်ဆလ္လာလာဟူရ်အလိုင်းမီမွေးတဲ့အချိန်ပြီးတော့ဝါဖဖြစ်တဲ့အချိန်ဒီဟလာအဲ့ဒီတတ်တန်းအဲ့ဒီအထုပ်ပတ်တီကိုဆุนနာလို့ခေါ်တယ်။တခါအာကီဒါယုံကြည်မှုအူလာမာအူလ်အာကီဒတိအာကီဒါယုံကြည်မှုပညာရှင်များသာမားတို့ကဆุนနာလို့ပြောလိုက်ရင်ဘီဒါအရယ်ဆန့်ကျင်ဖယ်ပေါ့နော်ဆန့်ဆุนနာလို့ပြောရရင်ပြောလိုက်ရင်သူရယ်ဆန့်ကျင်ဖယ်ကဘီဒါအဆိုလိုတာကတမန်တော်မြတ်ဆလ္လာလာဟူရ်အလိုင်းမ် မပြုတ်ထုတ်ခဲ့တဲ့အရာကုရ်အာန်ကျမ်းတော်မြတ်မှာလည်းမရှိတဲ့လောက်ရတစ်ခုပေါ့နော်အဲ့ဒါကိုဒီအကီဒါယုံကြည်မှုပိုင်းဆိုင်ရာအူလာမာများကဆွနတ်လို့ပြောလိုက်ဆွနတ်လို့ပြောလိုက်နော်ဆွနတ်ပေါ့နော်အာရဘီယာဆွနတ်ဆွနတ်တုန်ဆွနတ်အလ်ဆွနတ်တုအလ်အစ်အစ်ဆွနတ်တုအစ်ဆွနတ်ပေါ့နော်အဲ့တော့အဲ့တော့ဖူကာဟာပညာရှင်များထံမှာဆလမ်မေတာပို့ရှင်ပို့တာရှင်ဒီဆွနတ်ဖြစ်တယ်ဒါကိုကျွန်တော်တို့ ख ွဲ ख ွဲကြည့်တော့ကြောက်ရင် ဖိုကဟာမယာထာမှာဆိုလို့တဲ့ဆွနဏရီဆလမ်မီတာပို့ရင်ကုฎူရရမယ်ဆောဘရရမယ်ဆလမ်မီတာမပို့ရင်တော့ပြအပြစ်တော့မရှိဘူးတိုးကိမဲ့ဆလမ်ပြန်လာကြတော့ဆလမ်မီတာလူတူရကကျွန်တော်မပို့ရင်ပြောင်းချင်းညီဝါဂျစ်ဖြစ်သွားပြန်ပြီဆလမ်မီတာပြန်ကိုပြန်လာဝါဂျစ်ဆလမ်မီတာပြောင်းချင်းအဝါဂျစ်ဖြစ်တယ်အဲ့ဒါကြောင့်မလို့ဝါလေးကိုမူဆလမအာ အာဂျာဆူဟိုင်လာဝါလေးကုမ်ဆလမ်အဂျီမာတာဝီမီဝါလေးကုမ်ဆလမ်ပါကိုဟမ်ဝါလေးကုမ်ဆလမ်ဆလာမီဒါပူအဒိုအဂျီမာဒိုလာလာဝင်ဝါလေးကုမ်ဆလမ်ဝါရမ်တူလာဘာရကာတ္အဲ့တော့ဒါဆလာမီဒါပူတာချင်းအပတ်တပြီးတော့ကျွန်တော်နနေမြဝေသွားတာပေါ့နော်အဲ့တော့ဒီဆလာမီဒါပို့တာချင်းဒီအလုံးညာမှာပဲခုနကျွန်တော်အီမန်ရဲ့ ဒီမှန်ရှင်ဖြစ်ဖို့ကျွန်တော်တက္ကုနဲ့တရားချစ်ခင်ဖို့ရတော့တာအကြောင်းခံပဲဆွာဘာတာဝကကြီးများကလေတို့တို့အတူတူဆွာဟာဘာနဘာလမ်းလျှောက်နေတယ်ပခုံးချင်းရှင်ပြီးလမ်းလျှောက်နေတာကိုအရှိမတိပင်းတိပင်းရှိလို့ခြုံလေးတုံခြုံပုတ်လေးတခုရှိလို့လမ်းကွဲသွားပြီးအရှိမပြန်စုံရင်တော့ဆလံပို့ကြတယ်တဲ့ဆူဘဟန်အလ္လာ ह ဆွာဘာတာဝကကြီးများအတူတူလမ်းလျှောက်နေတဲ့ဆွာဘီနဘာကနော်ဆွာဟာဘာနဘာကအရှိမတိပင်းလေး ဘလောက်ကွာမလဲတပေးလောက်ပဲရှိမှာပေါ့တပေးကိုခဏလေးကွဲတော့နေပြန်စုံရင်တောင်းနေအ സ്സ လာမဝါလေးကုမဝါလေးကုမဆလမ်ဆူဘဟန်အလ္လာဟ်အဲ့လောက်ထိအဲ့ဒါကြောင့်မလို့စာဟာဘတာဝကကြီးမြတ်အချင်းချင်းဘလောက်ထိချစ်ခင်ကြတယ်လေဆိုတာတော့ကျွန်တော်ချစ်ချစ်ခင်ခင်နေနိုင်ဖို့ရအတွက်ဒါ secret ကြီးဆလမ်မေတာပို့တာချင်းပဲဘလောက်ကောင်းတယ် वो ဒီဝါကြလဲခင်ဗျအ സ്സ လာမုအလေးကုမ်ဟာဒီသ်တော်မှာ ဒီ7000တော့တမန်နိုမစ်ကဆော့ဆက်လုပ်กําลังမစစ်နဘဦးရမှာထိုင်းနေတယ်စွာဘီတပါဝင်လာပြီးတော့အစလာမဝါလေးကူ2အတွက်30တဲ့နောက်တရားဝင်လာတော့အစလာမဝါလေးကူဝါရာမတူလာနဆေတဲ့2အတွက်ကိုရိုမြေကမိမ့်လားနောက်တရားဝင်လာတော့အစလာမဝါလေးကူဝါရာမတူလာဟီဝါဘာရကာတူဟူ2အတွက်30တဲ့အော်ထိုင်းနေတဲ့ဆာဗာတွေကအံဩပြီးတော့မီးတာဗောပထမက2ကတမန်နိုမစ်က30အစလာမဝါလေးကူပြောတဲ့2 Tudia jaro Assalamualaikum warahmatullahi warahmatullah biaro nase. Tadi alu alaikum salam warahmatullahi wabarakatuh biaro. Kurumnya kah tahu zeh main lo bagus sulurah sulurah Eh pertama assalamu alaikum bin tu ma seza kudu ya Assalamu alaikum warahmatullah nase leh. Assalamualaikum warahmatullahi wabarakatuh. Sa tau zeh. တလောက်ခွင့်ရေပေါ့နော်ကျွန်တော်တို့ကုတူတွေကုတူတွေ अल्लाह ရှမဲရဲ့ကျွန်တော်တို့ပေးခြင်းနဲ့ရဟမတ်တော်တွေကမိုးရွာရဟမတ်တော်တွေရဟမတ်မူအမင်န်ယွာနေတာကိုကတချို့ကခွက်ကလေးနဲ့တွတ်ခံနေတချို့ကပုံးလေးနဲ့တွတ်ခံနေတီးတဲ့လူကတော့ခုနကကျွန်တော်ပြောလိုပေါ့တီးတဲ့လူကတော့ပေါ်စားတာပေါ့နော်မတီးတဲ့လူကကြောပြီးတွားတာမသိရှာဘူးပေါ့နော်အဲ့တော့ဆလမ်မေတ္တာပို့ပြီး ဟုတ်ပါတယ်ဝမ်ဝမ်အစလာမဝါလေးက္မအဒီတိုင <subtitles> ် <ament> းပါအစလာမအကောင်းဆုံးတော့ကျွန်တော်အစလာမဝါလေးက္ကွမ်ဝါရာမတူလာဟီဝါဘာရကာတူသူ့တက်ကြောင့်ကျွန်တော်အမြဲတမ်းစတဲ့ခါတို့မဆုံးတဲ့ခါမှာဆိုလို့ရှိရင်အစလာမဝါလေးက္ကွမ်ဝါရာမတူလာဟီဝါဘာရကာတူအဲ့တော့တိတယ်တူကအမြဲတမ်းပေါ်စားနေတာအဲ့တော့ပြောတာပေါ့နော်အဲ့တော့အခုဒီနေ့ကျွန်တော်တိပြီးဆိုတော့ကျွန်တော်အကောင်းတဲ့ကောင်းတဲ့ကုတူစာဝတ်ကတော့အများကြီးလိုချင်တာပေါ့နော်ဥမာအပြင် koe yakoe ma la pi lo so ba so bia aku jano u ma bo jano na le na le pho ya toel lue ko ang aku nai ngai daga ma nai ngai nai ma kabba na chi pi lo nai ngai nai ma ayet yet nai ma lo at ni le pc tuk u ku lo lo se ta tunia pc bo no e man ka ro da akhirat dunia lu nai lo at lo at so mai ma lo at ma xi ma phi ya လုံးလုံးစေကျွန်တော်ဆိုတော့ကចမ်းမာရေးပဲលိုအပ်နေတဲ့အရာအခုလောလောဆယ်အခုလောလောဆယ်အခုကျွန်တော်ကျွန်တော်အခုပြောနေချင်းကြားနေချင်းထိတိုင်းအောင်တက္ကပါလုံးမှာလိုအပ်နေတဲ့အရာတခုအလုံးကျွန်တော်တည်ပါရဲကျွန်တော်မပြောရလေဟုတ်တယ်နော်ကိုဗစ်19ရဲ့ဗက်ဆင်လိုနေတာကာကွယ်ဆေးကုတဖို့ဆေးဆိုတာဝေးသေးတယ်အခုမတွေ့သေးဘူးကာကွယ်ဆေးဥပမာပြကျွန်တော်ကမိသားစုမှာအဲမီတာဆုဝင်၅ရောက်ရှိတယ်ဆိုပါစို့ရက်ွက်မှာလာပြီးတော့ဗက်ဆင်လူရဲလာဝေးနေတယ် မိုင်းနေကျ냐တဲ့ရက်ကွက်တူရက်ကွက်တားပေါင်းခမင်းတင်နည်းအစိုးရကနေပြီးတော့ဗေရက်ကွက်ပဲယူပေးလို့မီတူမီဝါများအဲ့တော့ဗက်ဆင်ကာကွယ်ရေးဆိ ओ, ုရနေပြီးတော့အခမဲ့ဝေမျှနေပါတဲ့မိမိရဲ့မိသားစုဝေကြီးတွေ့လိုက်တုံးမဟုတ်မိမိလိုတလောက်ပူပူရှာရှာလဲပါတယ်လိုတလောက် ကျိုက်တလောက်လာယူပါလို့ပြောရင်ကျွန်တော်တို့ကလည်းအရင်ဆုံးထိတ်ထိတ်ဆုံးကဖဏတ်တော်မစည်းမင်းနဲ့ပြေးမှာဟုတ်တယ်နော်အဲ့တော့တီးတဲ့လူကတော်ပြေတော့ယူနေကြတာလေဒီဆေးရဲ့အခုလိုအပ်နေတဲ့အရာကိုတီးတော့တော်ပြေလို့ရအဲ့လိုပဲလောရှမေရာရဟမန်မူအမီရာယအတုံဖြိုးနေတာကျွန်တော်ကမတိကြရှာဘူးပေါ့နော်ဆလမီတာပို့တာအစဆူဘဟန်နောကောင်းမှုကုဒ်လူတယောက်ကိုပြုံးပြတာအစဆူဘဟန်နော ရ ሱ လ္လာဟ်ဆလ္လာသူအလိုင်းမုဒ်လဲအစ်ပတိဆာမူကာဖီဝါဂျီအခီကာစဒကာဒုတိယကိုပြောင်းပြလဲရှင်ဒီလဲစဝဒကာလဲဝါလ်ကလီမတုထွိုင်ဘတုစဒကာကောင်းမွန်တော့ချိုမြတော့ယဉ်ကျေးတော့လူတူဦးတရားကိုနားထောင်ပြီးတော့စိတ်ကြည်နူးစေတော့ဇကာဆိုလိုက်ခြင်းဒီလဲစဝဒကာပဲအလှူဒါနပဲအဲ့ဒါကြောင့်မို့လေဒီအာရဘီမှာပေါ့နော်ဇကာဆိုတာကအလ်ကာလာမူလို့ခေါ်လဲကာလာမ်ကအလ်ကာလာမူ မြန်မာလိုပြန်တော့စကားပေါ့ဒါပေမဲ့အလ်ကာလာမူရေမူရင်အိမ့်ပဲဒီထိခိုက်နာကျင်စေခြင်းအတင်းအဲ့တူရဲ့ကာဖရေလာမြေမီကာလာမ်စကားစကားပေါ့နော်စကားလုံးတမူရင်အိမ့်ပဲအဲ့ဒီကာဖရေလာမြေမီထိခိုက်နာကျင်စေခြင်းတဲ့လူတယောက်ကစကားမပြောနိုင်ရင်ဟိုကျွန်တော်မြန်မာလူအမှန်တမ်းပြောတယ်မလားဟိုဟာစေတနာကဝေဒနာဖြစ်သွားတယ်ဆိုလိုဆိုတဲ့မျိုးဆိုတဲ့ဆိုတဲ့မျိုးပေါ့နော်အဲ့တော့ စကားမပြောတတ်ရင်ဝေဒနာဖြစ်သွားရဲပေါ့နော်အဲ့တော့ဇကာတော်တော်ပဲအရေးကြီးတယ်ကျွန်တော်တို့ကဇကာဇကာကိုပြောလိုက်ပြီးဆိုလို့ရှိရင်ဇကာကိုကျွန်တော်တို့မပိုင်တော့ဘူးဇကာမပြောမရှင်ကျွန်တော်တို့အဲ့ဒီဇကာကိုပိုင်သေးတယ်ပါဇက်ကထွက်သွားပြီးဆိုလို့ရှိရင်မပိုင်တော့ဘူးကောင်းတာထွက်သွားရင်တော့အ ల్ ဟမ်ဒူလီလာပေါ့လူတူတူတယောက်စိတ်ညူញင်အောင်စိတ်ထိခိုက်အောင်စိတ်နာကျင်အောင်ပြောမိတော့ရင်တော့ဖီးန်လောစူဘီလာပေါ့နော်ကျွန်တော်တို့က

လူကလူတူတူတယောက်ကကလေးတယောက်ကဖြည်းဖြည်းလေးနဲ့ជីပင်းလာတယ်တဖြည်းဖြည်းနဲ့လမ်းလျှောက်တင်တယ်လမ်းလျှောက်ပူလမ်းလျှောက်ပူရအဖေမင်းကတင်ပေးတယ်ကိုမရတင်ပေးတယ်အဲ့လိုပဲအဲ့ဒီကလေးကိုစကားပြောပူရတွေတင်ပေးတယ်အဲ့လိုပဲတဲ့စကားပြောတတ်အောင်သင်တယ်လို့ပဲရှီကိက2000အိုလမာများကတဲ့အစ္စလာမ်ပညာရှင်အီမန်ကြီးတွေကတိတ်စိတ်ပူရတိတ်စိတ်နိုင်အောင်လေ့ကျင့်တယ်တင်ယူတယ်တဲ့တိတ်စိတ် ตมานุเมซัลลัลลอฮุอะลัยฮิวะซัลลัมดีอามีนตอวีลอัสซอมท์ใต้ใส่รามยะะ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 ะ ဒီကုရ်အန်ကျမ်းအမည်ကဂူယုဖတ်တဲ့ပညာရရဲ့ဖြစ်တဲ့အလ်မူတဂျဝိနပတ်သက်ပြီးတော့ကျွန်တော်ဒီနေ့အာလေလာမဲ့အခန်းကဏ္ဍဒီအာရဘီအခရယာအများရဲ့စန့်ကျင်ဘက်မရှိတော့အကုံကြီးများနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာတော့မှာဖြစ်တဲ့တပိမဲ့ဒီနေ့ကျွန်တော်ကုံကြီးနှစ်ခုပဲလေ့လာအောင်မယ်ကုံကြီး၈ခုရှိတယ်လောလောဆယ်ကျွန်တော်ဒီနေ့တော့ကုံကြီးနှစ်ခုပဲလေ့လာမယ်ပေါ့နော်အဲ့တော့အဲ့ဒီ အတင် <test> းခံစာကိုကျွန်တော်မဆက်ခင်ကျွန်တော်တို့ကဟာဒီသ်တော်တပုတ်ကြည့်ကြရအောင်ဆိုဒီကုရ်အန်ကျမ်းတော်မြတ်ရွတ်ဖတ်ခြင်းရဲ့ထူးမြတ်မှုကုရ်အန်ကျမ်းတော်မြတ်တင်ယူခြင်းရဲ့ထူးမြတ်မှုဖတ်ယူခြင်းနဲ့ပတ်သက်တဲ့ထူးမြတ်မှုဟာဒီသ်တော်တပုတ်ဖြစ်ပါတယ်ခင်ဗျဒီဟာဒီရဂိုအီမမ်ဘူခါရီကစင်မြန်းတဲ့ဟာဒီသ်တော်889ဘောနော် इब्नु हिब्बान ကလည်းစင်မြန်းနေအီစင်မြန်းလာတဲ့အီမမ်အန်နာစာအီမန် इब्नु हिब्बान جنو إمام أبو داود إمام أحمد ابن حنبل ابن إمام الدارمي إمام البيحقي تي إمام جيلي حديث بن ياشين جيلي أس أتيدي حديث رويا أتيدي حديث جمع تي حديث أبو سيم ينهاري تي حديث أكاك رو عن أبي هريرة رضي الله عنه قال أبو هريرة رضي الله عنه كسيم ينهار قال رسول الله صلى الله عليه وسلم رسول الله صلى الله عليه وسلم من مبارك ليس منا من لم يتغن بالقرآن وزاد غيره يجهر به دي بقارو. أبو هريرة رضي الله عنه يعني رسول الله صلى الله عليه وسلم من مبارك မီဒူမဆိုကုရ်အာန်ကျမ်းတော်မြတ်ကိုရွတ်ဖတ်တဲ့အခါမှာသူ့ရဲ့အတန်ကိုအကောင်ဆုံးအကောင်ဆုံးအတန်ကိုစူးစမ်းပြီးတော့အသုံးပြုပြီးတော့ကုရ်အာန်မဖတ်တော်တို့ညီငါကုရ်အိုမြတ်ရဲ့လမ်းစဉ်ကမဟုတ်ဘူးတိုင်းငါကုရ်အိုမြတ်ရဲ့လမ်းစဉ်မဟုတ်ဘူးနောက်ရေဝါယတ်တက္ကုဆင့်မြတ်ချက်တက္ကုမှာဆိုလို့ရှိရင်ယဂျဟရူဘီဟယဂျဟရူဘီဟမလမ်ယဂျဟရဘီဟဗောနောအဲ့တော့ อตันถုတ်พี่တော့မဖတ်ရင်ဗောလေဆိုလိုတာကဒီမှာမန်လမ်းယတာဂန်နာမိဒူရီအတန်ကိုကောင်းမွန်တဲ့အတန်ဖြစ်ကိုရမ်ကိုမဖတ်ဘူးဆိုလိုတာကကျွန်တော်တို့တတ်နိုင်တဲ့အခြေအနေလောက်ပဲဗောနော်ကျွန်တော်တို့တတ်နိုင်စွန့်နိုင်ဒီထက်ကိုမစွန့်နိုင်တဲ့ဒီပုံစံဖြင့်တွတ်ဖက်ခိုင်းတွတ်ပြီးတော့ဖက်ခိုင်းပို့တမန်နမိတ်ကမိန့်တော်မူနေခြင်းမဟုတ်ဘူးနောက်တစ်ခုကဒီကိုရမ်ကျမ်းတော်မြတ်ကိုကောင်းမွန်စွာ အတန်ဖြင့်ရပ်ဖတ်ခိုင်းတယ်ဆိုတာကဒီပူလာမပညာရှင်များကချမ်းမှတ်ပေးထားတော့စီမင်းစည်းကမ်းအတိုင်းဖတ်ခြင်းကိုဆိုလိုခြင်းဖြစ်တယ်မိမိကိုယ်ကိုမိမိတို့ပြီးတော့အဲ့ဒါကိုထင်းရဆိုင်ပြီးတော့ဟိုနေအခရာတိုင်းကိုဝေနာနဲ့ဖတ်လို့ဖတ်ဆိုပါတော့ဆိုဥပမာပေါ့နော်တုံးမဟုတ်သူထင်းတယ်ပညာမာရော6ခေါက်6ခေါက်ထင်းတဲ့အတိုင်းရှောက်ဆွဲလို့အဲ့ဒါကိုဆိုလိုတာမဟုတ်ဘူးခင်ဗျအဲ့ဒါဆိုလိုတာကကိုရန်ကျမ်းနမေကိုကောင်းမွန်စွာအတန် ချ ite, ု no like ံမြဆောဖြင့်ရပ်ဖြတ်ခြင်းဒီဟဲ့အ Ilmu Tajwid အတန်းရပ်ဖြတ်ခြင်းပြီးတော့ကျွန်တော်ဖတ်ရတဲ့အခါမှာစင်စာတွေးတော်ပြီးတော့အသေးပဲကိုစင်စာတွေးတော်ပြီးတော့တတ်ပုတ်လို့ခေါ်တဲ့အလောရှိမအမိတော်များကိုစင်စာတွေးတော်ပြီးတော့ဖတ်ယူခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကုရမ်ကျွန်တော်မျိုးရပ်ဖြတ်တဲ့အခါမှာကျွန်တော်တက်နိုင်သလောက်ကျွန်တော်ရဲ့အကောင်ဆုံးအတန်ပေါ့နော်အကောင်ဆုံးအတန်ကိုကျွန်တော်ဒီကြိုးစားပြီးတော့ အဲတုံးကြည့်ကြည့်တော့ကုရ်အန်ကျမ်းတော်မြတ်ကိုဖတ်ယူကြဖို့ရတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကတိုက်တွန်းလို့ဆိုထားခြင်းဖြစ်တယ်။အဲတော့ဟုတ်တနည်းကကျွန်တော်အဲမြအွေတော်တယ်လို့ပဲကုရ်အန်ကျမ်းတော်မြတ်ဖတ်တယ်ဆိုတော့ကစီမင်းစည်းကမ်းရှိပြီးသားအဖရိအဖရိကမှာဖတ်ဖတ်အာရှန်အာရှာလွာပဲဖတ်ဖတ်အိန္ဒိယပဲဖတ်ဖတ်ထိုင်းကပဲဖတ်ဖတ်တရုတ်ကပဲဖတ်ဖတ်အ Ilmu tajwid စီမင်းစည်းကမ်းအတန်းဖတ်ရင်ကျွန်တော်အတူနောက်ကြောပေးထားရင် อ่าหลุนမျိုးမမတီတော့တကြီးနဲ့ဖိုင်အားလုံးအတူတူပဲဟုတ်တယ်เนาะအားလုံးဘယ်လူမျိုးပဲဖတ်ဖတ်ကုရိုင်ဂျန်ရဲ့မိက်ကဒီအတိုင်းပဲလာတယ်ဆိုလိုတာကကုရိုင်ဂျန်ရဲ့မဲ့ဖတ်တဲ့ခါမှာဒီကိုယ့်ရဲ့စိတ်ထင်ရာဗောเนาะကိုယ့်ရဲ့ဒီထင်ရာဗောစိတ်ဆန္ဒအတိုင်းဟိုဟိုတည်းနဲ့ကျွန်တော်ပြောွားတယ်လို့ဗောเนาะတချင်းဆိုတဲ့လူတွေရဲ့အလောက်ဗောเนาะ ตะชิ้นโซเดหลูเดียตรัวตะชิ้นตะบုတ်เยบิงตั่วตะชิ้นตันซินกว่ากูรวาศาจากุรอานจานโนเมมาตันซินละชาลูเมียอบกุรอานจานโนเมกะเบเนียมาอิฆฟาเบเนียมาอุนนะอุนนุนมุชัดดะดะกุนนะเบเนียมารุมัดอัศลีเบเนียมารุมัดญาอิซมุนฟะศิลเบเนียมารุมัดวาญิบมุตตัสซิลซาดะบิมัดลาซิมตุนียานะดูชีบิดาเอรอ ကုရန်ကြောင့်မြည်ဒီစီမင်းစီကံရှိပြီးတာဗောနော်ဒီစီမင်းစီကံအတိုင်းကျွန်တော်ယူဖတ်ချင်းဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်၏ဆุนနတ်တမန်တော်မြတ်ကုရန်ကိုဆလ္လာလာဟူအလัยဟီဝဆလမ်ကုရန်ကြောင့်မြည်ကိုယူဖတ်တရစဲခက်တကယ်လို့ပဲကျွန်တော်ဒီလေတမန်တော်မြတ်ရဲ့လမ်းစဉ်အတိုင်းတမန်တော်မြတ်ရဲ့ကျင့်စဉ်တိုင်းတမန်တော်မြတ်နိလာနဲ့ကျွန်တော်ကုရန်ဖတ်နည်းဖြစ်မှာဖြစ်ပါတယ်အဲ့ဒါကိုဆူလူချင်းဖြစ်ပါတယ်ခင်ဗျအဲ့တော့အင်ရှာအလောတာအာလာဒီနေ့ကျွန်တော်လေ့လာမယ့်အခန်းကဏ္ဍဒီဒီ อารบีอะคียามะยะกงยีกานะบ่เนาะกงยีโซรากะเจนเราดินี่เนเราเล่ลามากะสั่นญีแม่บ่ရှိดอกกงยีบ่เนาะเอ้ออะหล่านี้มาซะกันเจนเราตุๆตุๆเล่ตะคอกเปลี่ยนแล้วพี่รอน้วยดาบ่อิลมุตะญีวีดีกานะ2คู่ล้วนฉုံเนาะนะปัตติดีมะฮาริจุลฮุรุฟอารบีอะคียามะอะตันถั่วดีเนียะเมียเอาเด๋เนาะอติกา5เนียะโบอัลโจฟเจนเรา အဲလေမိရဲ့အကောင့်တရှောက်ပေါ့နော်ပြီးတော့လေလေလေဂျောင်းပေါ့နော်ပြီးတော့ကျွန်တော်နှုတ်ရှာကျွန်တော်ပြီးတော့အပေါ်နှခံအောင်နှခံပြီးတော့အခိုက်ရှုံးတို့ခေါ်တဲ့ဒီအဲနှကောင်းအတွင်းနမှုပေါ့နော်မခသည်ရူရူပြီးတော့ဘယ်နေရနေပြီးတော့ဘယ်အခေရများထွက်တယ်လဲဆိုတာကျွန်တော်လည်လာခဲ့ပြီးဖြစ်ပြီးတခကနနံပါတ်ကနနံပါတ်၄ဒီရဘအခေရများရဲ့ဂုံရီများ ตาခုကျွန်တော်လေ့လာနေတဲ့ကဏ္ဍပေါ့เนาะကဏ္ဍနံပါတ်3ဒီဒီဥပဒေများအဟ္ကမ်လို့ခေါ်ရဲဥပဒေများဥပဒေများတော့အာတော်တော်များတယ်ပေါ့เนาะကျွန်တော်ဖြည်းဖြည်းလေးနဲ့အင်ရှာလာအာပြီးလို့ရှင်လေ့လာသွားကြတာပေါ့เนาะအဲ့တော့ဒီနေ့ခုကျွန်တော်လေ့လာနေတော့ဒီကဏ္ဍနံပါတ်9အာရဘီအခရယာများရေဂုံရီများအာရဘီအခရယာများရေဂုံရီများဒီနှမျိုးနှစားရှိတယ်စန့်ညီမဲရှိတော့ဂုံရီများနဲ့စန့်ညီမဲမရှိတော့ ကုံရီများစနိုင်မဲ့ရှိတော့ကုံရီများဒီအမျိုးကွဲ၄ခုပြန်ရှိတယ်တေနေ၃၄တစ်က၄၄နဲ့ပတ်သက်တယ်၄များများပါဇက်အပြင်ဘက်လိုထွက်လာသလားတို့မဟုတ်၄နဲ့နဲ့ပဲထွက်လာလား၄များများထွက်တဲ့အကြောင်းရင်းဒီအတန်အုပ်ကများများပွင့်သွားလို့၄နဲ့နဲ့မဲ့ထွက်တဲ့အကြောင်းရင်းဒီအတန်အုပ်ကနဲ့နဲ့လေးပဲပွင့်လို့၄များများထွက်တဲ့ အဋ္ဌက္ခရာများဒီ10လုံးရှိတယ်စကတာဖဟသဟူရှခ္စွန်အဲ့ဒီ10လုံးကလီမြဲမြဲထွက်တော့အတန်အုံအမတုံခါမှုကျွန်တော်မခန့်စားရဘူးဂျန်တဲ့အဋ္ဌက္ခရာ16လုံးပေါ့နော်22ကိုလုံးကိုကျွန်တော်ကနှစ်ဖွဲခွဲလိုက်တာပေါ့နော်ဂျန်တဲ့16လုံးတို့ဒီအဋ္ဌက္ခရာဂျန်တဲ့16လုံးတော့အဋ္ဌက္ခရာဒီကျွန်တော်အတန်အုံကလည်းနည်းနည်းပဲပွင့်လာဒီအတွက်ပါဇက်အပြင်ဖက်လိုလီနေနေပဲထွက်တယ် အတန်အိုးဒီแน่ๆပဲปွ้นติด้วยอตันဥမှာကျွန်တော်ဒီလိုလေးកាយပြီးတော့ခံစားချင်းទៅခံစားရတယ်เนาะဒါဆုលុយရှင်ဟမ်စុន ਨੇ ဂျာရွန်ကျွန်တော်၄ခែပြီးဖြစ်တယ်លេញๆត្រូវတယ်အဲ့ခေအရမြတ်ကိုဟမ်စុនဆိုတဲ့កုံយីခေါ်တယ်លេញๆត្រូវဂျာရွန်ဟုတ်ပါတယ်ပြီးတော့အမျိုးခွဲနံပါတ်2ဒီအတန် ਨੇ ប៉ាត់တဲ့3နဲ့အတန် ਨੇ ប៉ាត់တဲ့6နဲ့အတန်အတန် ਨੇ ប៉ាត់တဲ့2ဒီအတန်က အပြင်းပဲတို့ထွက်လာပြီစန့်သွားသလားအပြင်းစန့်လာလားတဝက်စန့်လာလားတို့မို့အတန်ကလုံးဝမခရက်မှာထွက်တဲ့နေရာမှာပဲပိတ်နေသလားဆိုတော့ရှူတာအောင်ကျွန်တော်ကြည်ရပါတယ်အဲ့တော့အတန်တော့ကထွက်မလာတဲ့အခေယားရှစ်လုံးအဂျီဒူကတ်တင်ဘကတ်အဲ့ဒါကိုကျွန်တော်ရှစ်ဒါလို့ခေါ်တယ်ရှစ်ဒါစန့်ကျင်ဘက်ကအတန်လုံးဝထွက်လာတာဗောနောထွက်ပြီးတော့အတန်လည်းအပြင်းစန့်တယ်အဲ့ဒါကတော့ဂျန်ရှိတော့ကျွန်တော်27လုံး27လုံးမှပြန်ကြည့်လိုက်တဲ့ခါမှာ nga long ka tawet ba pait da tawet ka thwet da so ro 27 ka ngao bian nau do 16 jan ne ngao le ma ja ni bo no tawet thwet <uch> tawet pait tawet thwet bo no ai <as> di <m> nga long ka lin umaro <uch as> ja ni lin umaro <uch> go juno bai ni ya lo lo kae da kho da tawassul lo le kho da atan san da atan long wa thwet pi do san da ekhiya 16 long go do juno di raho wa lo kore raho wa ရခေါ်လို့လည်းခေါ်လို့ရပါတယ်ရခဝဟုတ်ပြီနော်ပြီးတော့နံပါတ်3အတန်နဲ့ပြပတ်တဲ့အတန်ကဒီအတန်အိုးကနေတခြားလေချောင်းလေချောင်းနေပြီးတော့အာအာအာကောင်နားလေးရောက်တာခံမှာအပမို့ပေါ်တို့တက်သွားလာတို့မဟုတ်မတက်ဘဲနဲ့ដៃရိုက်ပါဇက်ဖက်တိုဥတီသွားလာဆိုတော့ရှူတာကျွန်တော်ကြည့်သွားတယ်ကြည့်တဲ့ခါမှာအုတ်စုနဲ့ဆွသွားတွေ့တယ်အုတ်စုတစုကအခေယခွန်းလုံးရှိတယ်သူတို့ရဲ့အတန်ဒီအပမို့ပေါ်တို့တက်ပြီးတော့မှ เอาเปลี่ยนซินล่ะတွေ့တယ်အဲ့ဒီခုနလုံးဒီခุซွာတောဝူတင်ကိဇခุซွာတောဝူတင်ကိဇခုနလုံးအခေယခုနလုံးကြံရှိတော့29လုံးဒီဒါယိုက်ပါဇတ်ဘယ်တူဥတီတော်တဲ့အတွက်မြင့်တော့ဂွန်ยีနဲ့နှိမ့်တော့ဂွန်ยีဘာเนาะမြင့်တော့ဂွန်ยีကိုอิสตีလာလို့ခေါ်ပြီးတော့နှိမ့်နာဂွန်ยีတို့อิสตီဖာလို့ခေါ်ပါတယ်ဒါကျွန်တော်လေ့လာခဲ့ပြီးဖြစ်တဲ့မျိုးຄວဲနံပါတ်4မနေ့ကကျွန်တော်တင်ခန်းစာပေါ့เนาะ အဲ့တော့အတန်နဲ့ပဲပတ်သက်တယ်အတန်ကအပေါ်တက်ပြီးတော့တိုင်းရဲ့မစင်းလာပဲနဲ့အာဖမိုးနဲ့ရှားရဲ့ဂျာမှာခဏလေးယက်တန်သွားသလားဆိုတော့ယက်တန်သွားသလားမယက်တန်သွားဘူးလားဆိုတော့အဲရှူတောင်းကကြည့်တဲ့အခါမှာအခေယာလေးလုံးนี่တွေ့ရဲ့အတန်ခဏလေးတန်သွားတယ်ပုံနဲ့အဲ့ဒီခဏလေးယက်တန်ပြီးတော့မှအောက်ပြန်ဆင်းပြီးဒီနှကန်းပဇက်ပဲတို့ဥဒီတော့တော်တို့တွေ့တယ်အဲ့ဒီအခေယာလေးလုံးကတော့ခုနခုနှစ်လုံးနဲ့လေးလုံးပဲ صاد باذ طوا ဒီလေးလုံးတို့ဣတပါလို့ခေါ်ရပါတော့ဧတပါကဧတပါအတ္တနီအပမုနေရှာရဲ့ဈာမှာခဏလေးကိန်းအောင်ခဏလေးရက်တမ်းပြီတော့မှာပြန်ဆင်းလာတာကိုဣတပါကလို့ခေါ်ပါတယ်29ကနေ၄ကိုနှုတ်တော့25ကျန်တယ်25ကဒါဒီ25တည်းမှာ ခုနခုနှလုံးသားလေးလုံးကို베လိုက်တော့သုံးလုံးကအပေါ်တက်ပြီးအောက်တားတဲ့အစင်းနဲ့ကျန်တဲ့ဒီကျွန်တော်29နှလုံးကဒါရဲ့ပဇပ်ပဲလိုဥတီသွားတော်တော့တွေ့တယ်အဲ့ဒါကိုကျွန်တော် infitah လို့ခေါ်တယ် infitah ဒါမနေ့ကကျွန်တော်လေ့လာခဲ့ပြီးဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဆန့်ကျင်ဘက်ရှိတော့ဂုံရီများနဲ့ပတ်သက်ပြီးဒါပြီးသွားပြီအဲ့တော့မနေ့ကကျွန်တော်သတိပြီးသွားပါတယ်တော်တော်များများဒီအဲတဂျဝိ ນະປັດຕະတဲ့ຍေးထားတဲ့ສາອုပ်ດີ માં ນຳບັດ5ປ່ຽນပြ່າထားດີເນາະນຳບັດ5ກະອິສມັດນະອິຊລາກະອັນນະກະຈະເນື້ອອ່າຊິ່ນລຶ້ງດ Ó ວ່າໄດ້ມະນຍາດາກະອະຕັນປິ່ຊິນນະນຳບັດປັດຕະກູໂຕວ່າອະຣະບີດາໃບນະປັດຕະດາອະຕັນປິ່ຊິນອິລມຸຕາຈວີຊໍວ່າກະອະຕັນນະສາຍລາວອະຕັນນະສາຍທີ່ອွ້ແຕອິຍຸພັດຊິນຊໍອະຕັນນະສາຍແຕອွ້ອິຊລາກະຊໍແຕກົ່ງຍີນະອິສມັດຊໍແຕອະຊິນລັກຄະນາບໍ ဒီအတန်နဲ့မဆိုင်ဘူးသူကအာဘီဒရာအာဘီအေခေယဝဟာရာဖွဲ့စည်းပုံနဲ့ပတ်သက်တဲ့အတွက်သူကအာဘီကန္နအာဘီရဲ့2ဒေသနာကန္နမှာပါတဲ့အတွက်ကျွန်တော်အဲ့ဒါကိုမတွေ့တော့ဘူးအဲ့ဒါကြောင့်မလို့၄မျိုးပဲရှိတယ်၄မျိုးရယ်စန့်ကျင်ပဲဆိုတော့ရှင်းရှင်းမျိုးရှိတယ်အဲ့ဒီဂျားနေဂျားနေအပိုင်းနေရပိုင်းနေရတကူရှိတယ်ဗောနော်အဲ့ဒါကျွန်တော်စန့်ကျင်ပဲရှိတော့ဂုံကြီးကန္နတာကျွန်တော်ပြီးွားပြီး အင်ရှာအလာကျမမိဘများအစ္စလာမ်ဘာသာဝင်မောင်နှမများညီငယ်ညီမငယ်များအားလုံးမတ်မိမယ်လို့ကျွန်တော်အဲမျှော်လင့်ပါတယ်ကျွန်တော်တို့မတ်မိလေတစ်ခေါက်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတွေကိုအယ်လ်ဟမ်ဒူလ illah recording နေရှိပါတယ်ကျွန်တော်တို့ပြန်လည်ပြီးတော့တစ်ခါတည်းလဲလဲနားထောင်ပြီးတော့အာကျွန်တော်တို့ဒီလေ့ကျင့်ခန်းစာအုပ်တွေမှာပေါ့နော် note note book တွေမှာကျွန်တော်တို့ notebook တွေမှာရေးလွယ်ရေးထားလို့ရပါတယ်ပေါ့နော် အဲ့တော့အခုဒီနေ့ကျွန်တော်လေ့လာมาကစန့်ကျင်ဘက်မရှိတော့កုန်យីកုန်យីနှမျိုးရှိတဲ့စန့်ကျင်ဘက်ရှိတဲ့កုန်យីကျွန်တော်တိုက်ဒီကဏ္ဍပြီးသွားပြီအခုစန့်ကျင်ဘက်မရှိတော့កုန်យីကိုကျွန်တော်စရအောင်မယ်เนาะစန့်ကျင်ဘက်မရှိတော့កုန်យីទី၈ခုရှိတယ်ဟုတ်ပြီနော်အဲ့ဒါလေးမစခင်နောက်တစ်ခုကျွန်တော်တတိထားမယ်ချက်တိဒီစန့်ကျင်ဘက်ရှိတော့ကုန်យីទី ARB 826လုံးလုံးနဲ့တက်ဆိုင်တယ်เนาะ ဒီမှာ26လုံးလုံးကိုကျွန်တော်ကနှစ်ဖက်ခွဲတယ်26လုံးလုံးကိုနှစ်ဖက်ခွဲတယ်26လုံးလုံးကိုပဲနှစ်ဖက်ခွဲတယ်26လုံးအဆုနှုပ်ခွဲတယ်။3ခုစဉ္မြတ်မရှိတော့ဂုံကြီး10ခုဒီ26လုံးလုံးနဲ့ပတ်သက်ဘူးအချို့20 RBX ရ26လုံးထဲမှာဒီစဉ္မြတ်မရှိတော့ဂုံကြီး10ခုဒီစဉ္မြတ်မရှိတော့ဂုံကြီး10ခုဒီအချို့တော့အခေယာမြန်နဲ့ပဲပတ်သက်တယ်ဒီချက်တော့ကျွန်တော် ဦးဇာပတ်မှာកောင်းដែរទេដែរមើលเนาะអើដូច្នេះលឿនរွားពីបងเนาะអ៊ីនសាឡោះអើរ៉ូទីនេះជម្រູ້លេឡាមេឌីអារ៉ាប៊ីឯសန့်ជិមមេមရှိរកកូនយីមកជីកគ្នាតាគូណាជម្រູ້អតូចុងលី بيان នួយរွားដែរបងเนาะជម្រູ້សန့်ជិមមេရှိរកកូនយី4គូបងเนาะ டி நம்பர் 5កាតាតាជួយណេមិនសែងဘူးអតានណេមិនសែងតែត្រឿអារ៉ាប៊ីវ៉ាហារ៉អារ៉ាប៊ីសាប៊ីឯ คว้าซีบုံในสายดีด้วยอาร์บีดาดาเดิมมาเว้ยอัลลาดาหาป่าเรเฮอรีเนาะเอาละ4คู่บ่สั่งจิมเม็ดရှိတော့กုံย4မျိုးบ่เนาะเอ้อတော့ဒီมาจ๋าနေ2မျိုးရှိတော့อ ाल ုံ6မျိုးบ่เงี้ยสั่งจิมเม็ดที่ตั่วมาするโห่ชิงอเต1 3 4 5บ่เนาะ6 9 8 9บ่เนาะเอ้อတော့ဒါするโห่ชิงเม็ดရှိတော့กုံยเราคุณๆပြီးတော့ពីทีนี้คุณๆดีสั่งจิมเม็ดไม่ရှိတော့กုံย1คู่ရှိแต่ด่าดีเว้ยครับ ဒီနေ့ကျွန်တော်လေ့လာมาတင်းနှစ်နှစ်နံပါတ်30အစဖီရုအစဖီရ်နဗနီအလ်ကလကလာကလကလနီအစဖီရုဒီနေ့နှစ်ခုကျွန်တော်လေ့လာမယ်နောက်ဂျန်ရှိတဲ့လီနိုအင်ဟီရာဘ်တို့အတက်ခရီရ်အတဖရှိလို့အစ်စတီတာလာတို့အလ်ဂွန်နာတို့နောက်ရက်ဒီဖိဖိနဲ့ကျွန်တော်လေ့လာမယ်ပေါ့နော်ဒီနေ့ကျွန်တော်ဒီလေ့လာမယ်ဂွန်ကြီးနှစ်ခုစန့်ခြင်းမဲ့မရှိတော့ဂွန်ကြီးဒီအစဖီရ်စဖီနီကလကလာတို့ဒီနှစ်ခုလေ့လာမယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဥစား လည်းลွယ်ๆเลยไปครับเนี่ยเจออัตตะเกลีเฉ็ดสิอิลิทาพี่แล้วลွယ်ๆเลยไปสั่งญิบไม่ရှိတော့กုံยิสั่งญิบไม่ရှိတော့กုံยิดิอชุ26โกโลน86 26โกโลนရှိแต่แท้อแท้มากอชุတော့เอกยาเนี่ยมะเนี่ยไปตะสั่นเนี่ยอชุเอกยามาอะมะก็ไปปั ई, ่นสั่นเลยบ่เนาะดิสั่งญิบไม่ရှိတော့กုံยิสั่งญิบไม่ရှိไม่ရှိတော့กုံยินัมเบอร์3ดิ

အတန်အတန်ခြွန်နာအတန်ခြွန်အတန်ခြွန်နာဗောနော်ခြွန်ထက်တာဗောအတန်ခြွန်တယ်အပြည့်လိုအတန်ခြွန်ရတယ်လဲဆိုလို့ရှိရင်မခရ်အတန်ထွက်လာတဲ့မခရ်ထွက်တဲ့နေရာကျင်းွားလို့အတန်ခြွန်ခြွန်လေးနဲ့ထွက်လာတာအဲ့ဒါကိုဆာဖေးလို့ခေါ်တယ်အဲ့တော့မြန်မာလိုနဲ့မြန်မာစာပေမှာဆိုလို့ရှိရင်ကျွန်တော်လေခြွန်တယ်လို့ပြောတယ်မလားအိုက်တန်လိမ့်တဲ့နီးစက်တဲ့အတန်ခြွန်နာပြီးတော့ဆာဖေးဆိုလို့ရှိရင်တို့ကအာရဘီဒီ savvy ma ngak klei order ko sapphire lo kho le ngak klei dia eh, order mon no ngak klei ton nan mo ba ya sapphire lo kho le arai sapphire ko f sapphire so dai kong yi ko pai san e no rbkya 26 e no, long the ma ba na long pai san na lo shin tong long ba kham ya rbkya tong long ba di sapphire so dai chun dan li chun na atan li li chun na atan myo hop par de <laughs> ชวนแต่อตันนี้โซ่ได้กုံยีโกป่ายไซนน่ะอักขยาตรงๆไปลွယ်ๆเลยไอ้ที่ตรงๆมาแล้วဆိုလို့ရှင်ซอดซอดซีนใจที่ตรงๆนี่มัคเราะจ์กระดเนี่ยแหละเว้ยเนาะจํานวนแม่มี้ดีล่ะไม่ดีอยู่ที่ตรงๆเนี่ยเอ่อมัคเราะตันทั่วโดเนี่ยชายะอัผาบายชายะอัผาบายเนี่ย ဒီအရှိတော်အောက်ကအရှိတော်အောက်ကအရှိတော်အောက်ကအရှိတေ द, ာ်เนาะအေ द, ာက်ကအရှိတော်ရဲ့အတွင်းပိုင်းရဲ့ဒီတွားအရင်းနဲ့ရှားဖျားနဲ့ ठी ပြီးတော့ဒီဆာလုံတုံးလုံးထွက်တယ်မှတ်မိတယ်เนาะအဲ့ဒါကဆောဒ်ဆောဒ်ဇိုင်စ ीन ဆောဒ်ဆောဒ်

စဉ့ကျင်ပေမရှိတော့កုံយីဆိုတော့ဒါကលេមឈွနဲ့កုံយីဆိုတော့မရှိဘူးបងเนาะဆိုတော့សា្វីសហ្នឹងលេឈွណានលេအតាំងកឈွរដល់លេឈွណានဆိုမြန်မာមែនအဲ့ဒါ ਨੇ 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 នីសတဲ့ TRB សា្វីអេတဲ့បែរ í အតាំងកឈွរដល់បបិលឈွរដល់ម៉ាខរកជីនរួរတဲ့កាលမှာតាន í ឈွលៗលេ ਨੇ ထွက်လာတော့សា្វីលហ្នឹងគော်တယ်អើលរអဲ့ဒီកုံយីសា្វីអតាំងឈွរတဲ့ กုံยี่โกป่ายไสด้เอกขยารีตงตรงเป้ชีเดตงตรงเป้กี่ตงตรงเป้ป่ายไสน่ะกี่ตงโนอล้วยยจันทร์ชิรอ26หลบเป้ตะล้อมมามาสะฟีกုံยี่มาป่ายมาป่ายบูไอ้ละเจ้ามุโลเจรุคุณน่ะกะติงงานสาไม่สะกินเจรุตริเปรัวดาดีสร้างจินเป้มีชีรอกုံยี่6คู่ชีเดดีกုံยี่6คู่ที่อฉุอฉุเอกขยาเมียนน่ะเป้ตัสไสนะโซราเจรุอู้ซา นิธานป يو รอะไรเนาะเออดิ3ลงแม้ซอฟีဆိုရဲกုံยีကိုปိုင်းဆိုင်တယ်ไอ้ဒီ3ลงကတော့ซอดซอดซอดစ ीन စ ीन ဇိုင်ဇိုင်ဟုတ်ပြီเนาะဒါပဲခင်ဗျာဆာဖီလွယ်လွယ်လေးပဲเนาะဒါပေမဲ့ตะคู่အရေးကြီးတဲ့အချက်ซอดနဲ့ប៉ាត់တ်ပြီးတော့ကျွန်တော်တို့ទីထားมาကซอดเนาะဒီซอดမှာ ဆိုကျွန်တော်တည်ပါရနော်အဲ့ခေယာဆောတည်ဆောဗာတည်ဆောနဲ့ပတ်သက်ပြီးတော့အလွန်တရားမအရေးကြီးတဲ့အချက်တစ်ချက်ကျွန်တော်ကျွန်တော်တတိပေးရှင်ပါတယ်ပါလဲဆိုလို့ရှိရင်အိမ်မူလ်ကီရာအာတီတူမူအ Ilmu Llawatil Arabiyyati Qira'atinya Shenya အတိပညာကို ဒီပြုစုကြရောပညာရှင်များအာရဗီစာပေကိုပြုစုကြရောပညာရှင်များပြီးတော့အ Ilmu al-aswadith အတန်အတန်နဲ့ပတ်သက်တော့ပညာရှင်များဆိုတာလည်းရှိတယ်သူတို့ရဲ့ကျမ်းတန်းမှာဘယ်ကျမ်းမှာမှမပါတဲ့အချက်တစ်ချက်တချို့လူတွေကမှားယုံကြတာပြုတ်လောက်တယ်ဘာလဲဆိုလို့ရှိရင် sword ဖတ်တဲ့အခါမှာနှခမ်းစူတာ sword ဟုတ်ှွာတဲ့ဒီနှခမ်းစူပြီးတော့ sword ဖတ်ခြင်းဒီ တာမာယူ ਨੇ လောက်ရတကူဖြစ်တယ်ဆိုတာဒီအချက်ကျွန်တော်တို့တည်ထားဖို့လောက်ရတယ်เนาะကြုံ့ဘူလာမဒီဦးခင်မဇွာဒီလိုနှခမ်းဆူပြီးတော့ဇွာနှခမ်းဆူပြီးတော့ဖတ်တာဟုတ်ပြီเนาะတိုးပြင်မဲ့ဟိုတနေ့อ่ะကျွန်တော်တို့ဒီပုံတိန်นี้တကူကျွန်တော်လေ့လာသွားတယ်เนาะဖတဟဘယ်အခါဘူမဖတဟရှိမယ်ဆိုလို့ရှိရင်ဖတားဆိုတာဗါလဲပွင့်နွားတဲ့အသေးပဲเนาะ အက္ခရာတစ်ခုပုံမှာဖာတဟရှိလို့ရှိရင်ပါဇက်ကပွင့်သွားတယ်ဆိုတော့ပုံနေနေပေါ့ဥပမာစွစအကိုပဲကျွန်တော်ဥပမာနဲ့ယူကြရအောင်เนาะစွစဟုတ်တယ်เนาะပါဇက်ကအပေါ် net ပွင့်သွားတယ်เนาะစွဖာတဟရှိလို့ရှိရင်စွစွစွเนาะအကဲမြားစွပုံမှာဒေါမားရှိလို့ရှိရင်နှာခမ်းလေးနည်းနည်းဆူမယ်ဆူနည်းနည်းပဲဆူတာเนาะဆူဒါမှဒေါမားရှိရင်ဆူ ซูมูเต็มไม่สู้แต่ละเวอเกสวอดิออมมากัสราရှိလို့ရှိရင်ဇေရှိလို့ရှိရင်ပေါ့เนาะสุ่ยสุ่ยสุ่ยဆိုတာကပီလို့ကัสရာလို့ခေါ်တယ်လေကျွန်တော်ရဲ့ကัสရာဖတ်တဲ့ခါမှာဇေဖတ်တဲ့ခါမှာကျွန်တော်ရဲ့ဒီမီးစီကအောက်တော့နည်းနည်းကျွားရဒီအတွက်สุ่ยสุ่ยအဲ့ဒါကိုကัสရာလို့ခေါ်တယ်ဟဲ့တော့တကယ်လို့ကျွန်တော်တို့ကสวอดิ စွာဒီနှာခေါင်းဆူပြီတော့စွ न, ာဖိုင်အဲ့ဒီလောက်ရဲ့ဒီနှာခေါင်းဆူတဲ့လောက်ရဲ့ဒီလုံးဝမယုံတဲ့လောက်ရဲ့ဖြစ်တယ်အိမ်မတကျွေးနဲ့ဘာမှမသက်ဆိုင်ဘူးဘယ်ဥလာမာပညာရှင်ကီရာအာဥလာမာပညာရှင်များမှာလည်းမဖော်ပြထားတဲ့မယုံတဲ့လောက်ရဲ့တခုဒါတော့ကျွန်တော်သတိထားမှာဖြစ်တယ်ဒါကျွန်တော်ရဲ့အတိုင်းဝဲမှာကုရ်အန်တင်တဲ့ တင်ယူတဲ့တိုင်ဝမ်မှာကျွန်တော်တို့တာကြုံကောင်းကြုံဘူးပါလိမ့်မယ်နော်အာရဗီကိုကိုယ်တိုင်ကတော့အများကြီးတီးမှကိုဒီကျူးလွန်နေကြတာနားမလဲတဲ့အာရဗီပေါ့နော်အာရဗီတိုင်းကကုရ်အာန်ဖတ်တာမှနားမလို့ဘူးနော်အာရဗီအဲ့တော့ကျွန်တော်တို့နောက်တစ်ခုပေါ့လေอืมကျွန်တော်တို့အခုတတိထားမှာပေါ့နော်အစ္စလာမ်တာနာဒီကုရ်အာန်ကကျွန်တော်မီအာရဗစ်ပေါ့နော်အလွတ်တူအာရဗီးယားဖြစ်တယ် ကျွန်တော်ကကိုရအန်နဲ့ဟာဒီသ်နောက်ကိုလိုက်တာနော်ကိုရအန်ဘယ်လိုမိမ့်ော်မူထားတယ်လေဟာဒီသ်ဘယ်လိုမိမ့်ော်မူထားတယ်လေနောက်ကိုကျွန်တော်လိုက်တာဟောအခုလက်ရှိဒီလောကကြီးမှာရှိရင်အရပ်နောက်ကိုကျွန်တော်လိုက်တာမဟုတ်ဘူးနော်အဲ့ဒါတော့ဒီတတိပုဖို့အရေးကြီးတယ်အရပ်ကလည်းခရစ်ယာန်အရပ်တွေရှိတယ်အရပ်တွေမှာလည်းခရစ်ယာန်အရပ်တခုခုလက်ရှိရှိတယ်ပြီးတော့တခြားပေါ့နော်ဒီယုံကြည်မှုအဟလူဆุนနະတိဝယ်ဂျမာအະ इमाम अबू हनीफा इमाम अश-शाफी इमाम मालिक इमाम अहमद इब्न हंबल တို့ကြတဲ့ဒီအီမန်ဂျီလီဘာအ ቂ လာနဲ့ဆန့်ကျင်တဲ့ဟဲ့လားတခြားအုပ်စုတွေရုံကြည်မှုကိုယုံကြည်တဲ့အာရဗီလည်းရှိတယ်နော်အဲ့ဒါတစ်ချက်တတိထားမှာနော်အာရဗီတိုင်းကဟိုဒါပေမဲ့ဆိုလိုတာကကျွန်တော်တို့ဒီတမန်တော်မြတ်ဆော်လဆလမ်ကိုဆော်ဂါနေနာမဟုတ်ပါဘူးခင်ဗျကျွန်တော်ဆာဟာဘာများကိုလည်းဆော်ဂါနေခြင်းမဟုတ်ဘူးဆိုလိုတာကဟိုအာရဗီ ဆိုလို့ရှိရင်တကယ် कुरान ကျမ်းတော်မြတ်နဲ့ဟာဒီသ်ကိုဟလာတဲတဲဝင်ဝင်လိုင်းနာကျဉ်ုံတော်阿拉伯စလာကျွန်တော်ကဟောလိမ့်လာတင်ယူလေးစားတာပေါ့လေဆိုလို့တက်ကတည်းလိုရိုးရိုး阿拉伯အခုတချို့阿拉伯တွေလက်ရှိ阿拉伯တွေဆိုလို့ရှိရင်ကျွန်တော် कुरान ဖတ်တာတဲ့ပိုးတော်ဆုံးရတဲ့ပိုးတော်ဆုံးရတဲ့ကျွန်တော်မတ်မိပါသေးတယ်ကျွန်တော်ဒီအာအ ል ဂျာမီအတ်လ်အစ္စလာမီယျဘီလ်မဒီးနာဒင်နဗဝီယျ မဒီနာအစ္စလာမ်ယူနီဗာစီတီမှာကြောင်းတက်တော့အာရဗ်ကလေးတွေနည်းအထက်တန်းမှတူတက်ခရရ်အာရဗ်ကလေးတွေကိုကျွန်တော်ပြန်ပြီးတော့အာရဘီတာတာတင်ပေးခဲ့ရ်အာရဘီတာတာပ ినా ဟီဂူအဲ့ဒါလို့ဘောနော်အဲ့တော့ဆိုလိုရကဒီ swap ခုနကကျွန်တော် swap နော် swap မယွန်းတော့လောက်ရတကူဒီနှခန်းစုပြီးတော့ สวาดสวาดทีโลลุเข้าให้นะคันสูดะเลุ่ยะดีอมายุนเนเลุ่ยะตะคูဖြစ်တယ်ကျွန်တော်ละคันสูดเสียမလို့ดีโลပဲสောเดเนาะကျွန်တော်နှာခမ်းလေးတစ်ချက်ជីပေးပါสောเดဒီတိုင်းမထလာဆောเดเนาะနှာခမ်းสวาดအဲ့လိုလှုပ်တဲ့เลุ่ยะအဲโอလမ်မာပညာရှင်များရဲ့စာအုပ်တွေထဲမှာမဖော်ပြဘူးဆူလူရကတမန်တော်မြတ်ဆလ္လာလာဟူအ अलैहि वसल् 람 ကြည့်တော့ခဲ့တဲ့လောက်ရမဟုတ်ဘူးဗောလေကုရမ်ရုပ်ပတ်တဲ့အခါမှာဆော့အတန်ထုတ်တဲ့အခါမှာဗောနော်အဲ့တော့ရဘိအခေယာများရဲ့ဆန့်ကျင်ဘက်မရှိတော့ဂုံကြီးရှစ်ခုရှိတယ်ဒီနေ့ကျွန်တော်လေလာတာຫນခုဆက်ပြီးတော့ပဲလေလာရဲနံပါတ်3ဒီဆာဖီလို့ခေါ်ရဲဆာဖီဆိုတာကအတန်ရှင်တဲ့အတန်လေးအဲပါတဲ့အတန်လေးရှင်တဲ့ဂုံကြီးဗောနော်ပိုင်းဆိုင်တဲ့အခေယာ၃လုံးပဲရှိတယ်

இஹ்தினஸ் ஸிராத்தல் முஸ்தகீம் இஹ்தினஸ் ஸிராஸீ ஸை เนาะအဲ့တော့ဒါပါပဲခင်ဗျာဆန့်ကျင်မဲ့မရှိတော့កုံយី6ခုရှိတယ်နံပါတ်ទីក៏សរ្វីလို့ခေါ်တယ်សរ្វីဆိုរ ᱟ ကအတန်ឈွန်ချင်းឈွန်တဲ့အတန်ကိုအဲ့ဒါအဲ့ဒီកုံយីကိုសរ្វីလို့ခေါ်တယ်အဲ့ဒီកုံយីကိုប៉ៃសែង ਨੇ အဲ့ဒီ B 86လုံးထဲက3လုံးပဲប៉ៃសែង ਨੇ အဲ့ဒီ3លုံး دي صاد زاي سين ติดตามผมนะครับโอเคเนาะเอออะยี้จี้ได้แช็กก็คุณน่ะจนติมพ์ปะรอดดูๆซอดบ่ได้คํามานะคะสู่ดาซอดณาคันสู่ชินดีซอดยึดบ่ได้คํามาใหญ่บาเพลู่มาได้แหละอตันป้างรอดไปซุรุษิอุ้มมาจนเอฮินตีนอสซิรอตัลมุสติกีม इहिदीन अस-सिरातोल मुस्तकी सान इहिदीन अस-सिरा सो လို့ရှိရင်အတန်ကလုံဝအတန်ပြောင်းသွားပြီလေနော်နှကန်းဆူလိုက်တဲ့အတွက်ကြောင့်ဆော့ရတဲ့အတန်ဒီနောက်တစ်မျိုးဖြစ်သွားပြီအဲ့တော့ဆော့ရရဲ့အချင်းလက္ခဏာအရင်ချင်းတစ်ခုကိုကျွန်တော်ကလုံဝသွားပြီးတော့ဖျက်စည်းလိုက်တဲ့အတွက်ဒါလေ ဖြည့်စီလိုက်တာဆော်ဖီရ်အတန်လာတော့ဖြည့်စီလိုက်တာအတူတူပဲအတန်ပြောင်းသွားပြီလीเนาะအဲ့ဒါကြောင့်မဒါဆိုလို့ရှိရင်လဲမာယုနဲ့လောက်ရက်တစ်ခုဖြည့်တဲ့နှခမ်းဆူချင်းဆော့ဖတ်တဲ့အခါမှာပေါ့เนาะဒါလေးကိုတော့ကျွန်တော်တို့သတိချက်ရမှာဖြစ်ပါတယ်ကုရ်အန်တစ်အုပ်လုံးမှာပါရှိတော်ဆော့တဲ့အလုံးဘယ်တော့မှနှခမ်းမဆူပါဘူးသွားမှာရှိတာတော့မှနှခမ်းနည်းနည်းပဲဆူတယ်ဆူဆူเนาะဆူဆူမူဆူ စုလောက်ပဲเนาะအဲ့လိုအလောကြီးအလောကြီးမဟုတ်ဘူးဘောเนาะဒါလေးတစ်ချက်ကျွန်တော်သတိထားဖို့လိုအပ်ပါတယ်အဲ့တော့စန့်ခြင်းပဲမရှိတော့ဂုံရီ၈ခုတဲ့နံပါတ်1ကျွန်တော်ကြည့်ကြမယ်နံပါတ်1ကဘာလဲဆိုလို့ရှိရင် qalqala လို့ခေါ်တယ် qalqalah qalqala ကျွန်တော်အာရဘီစာဗီအပိတံမာ qalqala ဘာတွေပဲလဲဆိုလို့ရှိရင် qalqalaga တဲ့ အသေးပဲတွယ်မူရင်းရဘီဝဟာဒီရဘီစာဘီအပိဒံပိတေဘရီအလ်ဟာရကာတုလ်အစ်တရာဘီယာအလ်ဟာရကာတုရစ်အစ်တရာဘီယာစုရူရကာဒီဒီလိုတုံခါမှုဘော့တွယ်မူရင်းအသေးပဲဒီလိုတုံခါမှုကိုဒီလိုဒီလိုတုံခါနေခြင်းကိုအလ်ကာလာလို့ခေါ်တာရဘီအသေးပဲဗောနော်ရဘီအသေးပဲဒီ ตงคามุกิโลตงคาหมดไอ้เบယ်โกกัลกะลาลุคอเรก็พี่เจ้าพวกอะคูเจ้าพวกกาอิลมุตตัจวีดเล่ห์ลาณีนี้ด้วยกัลกะลาอิลมุตตัจวีดมากัลกะลาไอ้เบယ်ปาเลยဆိုလို့ရှိရင်กัลกะลาไอ้เบယ်ဒီอิลมุตตัจวีดမှာเนาะဒီอักขยา5လုံးရှိတယ်တဲ့กุตูบูจัดဗောเนาะกุตูบูจัดกุตูบูจัดเนาะဒီ5လုံးเจ้าတို့ချက်ထားဖို့အရေးကြီးတယ် kutubu jaddin ဘာလဲ kutubu jadd ဒီအခါငါခုငားလုံးဒီစုကွန်းအခြေအနေမှာတဲ့စုကွန်းအခြေအနေမှာဟာလာဘယ်လိုဘယ်လိုဖြစ်ရမလဲဆိုလို့ရှိရင်တို့ရဲ့အတန်ဒီပဲ့တင်တာဗောမြန်မာလိုပြောရင်တော့ပဲ့တင်တာနဲ့ထောက်ပါရဲတဲ့အဲ့တော့စုကွန်းအခြေအနေမှာပဲเนาะ kutubu jadd စုကွန်းကျွန်တော် تي شيب ဖြစ်တယ် rbk 22ကိုလုံးဒီအခြေအနေ၄မျိုးရှိတယ်နော်တခါတရံမှာ sukun တခါတည်းမှာ fathah နဲ့ maftuh sakin maftuh sakin ဆိုတာက sukun ရှိမဲ့တွဲအပေါ်မှာ jazm လေးပေါ့နော်တခါတရံမှာ maftuhun အလ်ဟာရဖူလ်မဖတူဆိုတာကအဲ့ဒီအခ ్య ရတခုပေါ်မှာ fathah ရှိမဲ့ zabar ပေါ့နော်တခါတရံမှာအလ်ဟာရဖူလ် مكسور ادي အက္ခရာအောက်မှာဇေရရှိမယ်ကဆရရရှိမယ်ဟုတ်တော့နံပါတ်၄ဒီအလ်ဟာရဖူလ်မဒ်မူမ်တစ်ခါတည်းမှအဲ့ဒီအက္ခရာပုံမှာသမ်မာရှိတယ် page ရှိတာပေါ့အချင်း၄မြို့အဲ့တော့ကလ်ကလာဒီကလ်ကလာဆိုတဲ့တုန်ခါမှုအတန်ကကြည်လို့တုန်ခါတော့ကျွန်တော်ကပဲ့တင်လာလို့မြန်မာလိုခေါ်ကြတယ်ပဲ့တင်လာ echo ပေါ့နော်အင်္ဂလိပ်ဆိုတော့ echo sound ပေါ့နော်ပဲ့တင်လာပဲ့တင်လာဆိုတဲ့ အတန်နဲ့ဖတ်ရမယ်ဂွန်ကြီးပိုင်ဆိုင်တော်အက်ခေယ၅လုံးပဲရှိတယ်29လုံးလုံးအလုံးပိုင်တာက၅လုံးပဲ29လုံးထဲမှာ၅လုံးပဲပိုင်ဆိုင်တယ်အဲ့ဒီ၅လုံးက Qutubujaddin Qutubu Jaddin Qutubu Jadd Qaf Ta Ba Jim Dal အဲ့ဒီ၅လုံးကပက်တိနာနဲ့ဖတ်ရမယ်ပယ်ချင်ဖတ်ရမလဲစုကွန်းအခြေအနေမှာပဲเนาะဒါလေးကိုတစ်ချက်သတိထားရမယ်စုကွန်းမဲ့ဖတ်သာကဆရတော်မမှာပက်တိနာမရှိဘူး ဟုတ်ပြီနော်ပက်တင်နန်ဒီဒီအခရငါးလုံးဇုကွန်းအခြေအနေမှာပဲတင်နန်နဲ့ဖတ်ရမြင်ဒါပါပဲခင်ဗျလွယ်လွယ်လေးပဲနော်လွယ်လွယ်လေးပဲဟုတ်ပြီနော်အဲ့တော့နောက်တစ်ခုတစ်ချစ်တက်တက်တစ်ချက်သတိထားမှာချက်ကခုနကကျွန်တော်အာဖတ်တဟကစရာဓောမတ်တန်ထုတ်တဲ့အခါမှာအာရဘီအခရမြားကိုအထံထုတ်တဲ့အခါမှာဖတ်တဟဆိုလို့ရှိရင်ပဇက်လေးကပွင့်သွားတယ်နော်ဥပမာ cough ပုံမှန်အရောမဖက်ခင်အရောနှာခေါင်းပိတ်နေတာဘောနော် cough cough ကော့ထွက်ကော့ cough ထွက်တဲ့နေရာဒီပါလေကျွန်တော်ရှာအရင်ねအပအဒီအပမှုနဲ့ ठी ပြီးတော့ cough ထွက်တာဘောနော်အဲ့တော့ဒါကျွန်တော်တိရှိပြီးဖြစ်တယ်ကျွန်တော်လွယ်အပို့ပြီးတော့လွယ်အောင်ကျွန်တော်နှာခေါင်းကထွက်နှာခေါင်းအပေါ်နှာခေါင်းအောင်နှာခေါင်း ठी ပြီးတော့ထွက်တဲ့အဲအဲ့ခရတခုကျွန်တော်ဥပမာယူမှာ บ่าอยู่ละก็เอามาเนาะป่าจ้ะတော့ชင်းเนี่ยมีดิနှာခမ်းကထွက်တဲ့တဲ့ကြောင့်ကောင်းပြီပ่าကိုကျွန်တော်ဖတ်မှာเนาะဥပမာပာမဖတ်ခင်ဘာဘာဖတ်တဲ့ခါမှာအပေါ်နှာခမ်းအောက်နှာခမ်းနှုတ်ခွားစေ့နေတယ်เนาะกွာခွဲခွာရွားတဲ့အခါမှာပဆိုတဲ့အတံထွက်လာတယ်နှာခမ်းအပေါ်နဲ့အပေါ်နဲ့ဟထွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့အဲတင်ငန်းစာအစအမှကျွန်တော်တို့ဒီ physics ยุบเบิด่าชูတောင်းလေကျွန်တော်ဆွေးနွေးွားတွေလည်းမှတ်မိပါမှာเนาะအတံပြုတဲ့ပုံစံလင်းမျိုးလေး physics မှာเนาะဒီအရာဝတ္ထုတစ်ခုကတ်နေတဲ့အရာဝတ္ထုနှစ်ခုတို့မနှစ်ခုတစ်ခုတစ်ခုတော့လကောက်နှစ်ခုတော့ကတ်နေတဲ့ခါမှာခွဲခွာတာတဲ့ခါမှာအတံထွက်တယ်ဆ ਾਇ ရက်တွေရေဆုပ်ဖြဲလိုက်တဲ့ခါမှာတုတ်တချောင်းချိုးလိုက်တဲ့ခါမှာအတံထွက်တယ်လို့ပဲအပေါ်နှခန့်နဲ့အောက်နှခန့်ပထမခါမှာဖတ်ခင်ပူးနေတာဗောနော် ခွဲခွာလိုက်တဲ့အခါမှာဘာဘာရောဖတဟ်ဇဘာရှိတဲ့ဒီအခေယာဆိုလို့ရှိရင်အစိပ်ပိုင်းကအကူခွဲခွာပြီးတော့ဗဇက်ကပွင့်သွားတဲ့အတွဲကြောင့်ဖတဟ်လို့ခေါ်တယ်ဗဇက်ကဒီလိုလေးပွင့်သွားတာဟုတ်တယ်နော်ကသရာဆိုလို့ရှိရင်ဘီဘီဘီမိဇီကအောက်နေနဲ့ဆင်းတော့ကသရာလို့ခေါ်တယ်ခဖဇွန်ဘ် حافظ ذقني ဆိုတော့ကျွန်တော်ဒီမေးစိကအောက်ကိုနည်းနည်းလေးဆင်းသွားတဲ့အတွက်ကသရာလို့ခေါ်တယ်ဘောမာဇာရောနှာခမ်းလေးနည်းနည်းလေးဆူသွားလို့ဘူဘူနာကျွန်တော်နှာခမ်းလေးကြည့်ကြည့်ပါဘူနည်းနည်းဆူသွားတယ်เนาะနည်းနည်းဆူသွားတယ်အဲ့တော့ဒါလေးကိုတဘောပောက်ပြီးရင်ကောလ်ကလာမာတတိတစ်ချက်တတိထားမှာကပလ်ကလာမာအမားပြုတ်တဲ့အဲအမားယွန်းတစ်ခုပေါ့เนาะ qal qalari คุณน่ะเจอเราเจอดีอุปมาเป้ดွားได้ป่วนวาดาเยเม้ซีอ๊อซินวาดาเยณะคั้นสุดาเยก็ฟัตฮาเยกัสเราะเยดอมัยเนาะซะบะซีเพจเนาะอะร่ออฉินนี้2คู่สิเด้อซุเนาะเอกยา2คู่ก็สุกูนก็ที่3คู่เนี่ยน้องมันดูคู่เลยบะแซดแล้วไม่ป่วนบุเม้ซีแล้วอ๊อไม่ซินบุณะคั้นแล้วไม่สุเว้เนบะแซดก็แน่ๆเนาะป่วนน่ะบ่เลยดิฟัตฮาล่ะรอหมายไม่ป่วนบุบ่ solo raka petina phat tae ka ma qul huwallahu ahad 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 no ahad dalo bae ho da a lo ba zak ka le pwin mraw bu mee sik ka le aum ma sin bu nakhan ka le ma su bu ba phit lo chan da go shin pya da le so lo shin yin a kae yue mya qal qala ti petina ek hya mya go yut phat tae ka ma ပါဇက်ကဟားလိုက်လို့ရှိရင်ဖတဟဖြစ်ရောမှာဆိုလိုတာက وقلنا هو الله احد ဖတဟဖြစ်ရောပြီမားရောပြီဟုတ်တယ်နော် احد ာဆိုတော့ဇုကုကိုကျွန်တော်ကဖတဟလုပ်ပေးလိုက်တာ قلنا هو الله احد ဟုတ်တယ်နော်ဒါမိုင်းယူတကွတို့မဟုတ် قلنا هو الله احد احد ိပဲ့ဒီနော်ထုတ်တယ်ဒါပေမဲ့ احد ိဒီ ဒီမေဇီကိုအောက်ဆင်းလိုက်တဲ့အခါမှာကစရာဆောကစရာဆိုတဲ့အဲဒီဇီရီချိတဲ့စာလုံးဖြစ်သွားရောမားရွားပြန်မြောတို့မို့ကုလဟူဝါလောဟူအဟာဒူအဟာဒူအဟာဒူတို့ကပေးဒိနံတော့ထုတ်ပါရဲ့ဒါပြီမဲ့နှခန်းဆူလိုက်တဲ့အခါမှာသောမအတံဖြစ်သွားပြန်အဲ့ဒါအဲ့ဒီအမားကိုကျွန်တော်တို့တတိပြုဖို့ရအတွက်ကျွန်တော်တို့ထက်ခါပြန်ပြီးတော့ဖတဟာရဲ့ခြေနေပုံတည်းနှိဖတာဆိုတာကဘာဆက် بَئَخْ يا ابوما ابوما فَتَاحَ زَبَاشِينْ بِزَكَا حَضَوَ ရဲကသရ်ဇေရှိရင်မေးစိကအောက်ကိုနည်းနည်းဆင်းလာတယ်မောမရှိရင်နှာခမ်းနည်းနည်းလေးဆူတယ်အဲ့တော့ဇုကုနီဘဇက်ကလုံးဝလည်းမဖွင့်ဘူးနည်းနည်းပဲပွင့်တယ်အဲမေးစိကအောက်မဆင်းဘူးနှာခမ်းလည်းမဆူဘူးအဲ့ဒါမှပဲတင်နန်ဒီမာမယ်နော်တအားတော့ကျွန်တော်တတိထားဖို့လိုတယ်အဲ့တော့ကုလုဟူဝါလောဟူအဟဒ် ကျွန်တော်နှခမ်းလေးကြည်ပါမေးစိဆင်းလာလားနှခမ်းစုလာတာဘဇက်အများကြီးပွင့်လာကုလဟူဝါလောဟူအဟာဒ်နော်ဘဇက်ကလည်းမပွင့်တော့ဘူးအများကြီးအိုအတန်ထွတ်ပြွေရတော့ဘဇက်တော့แน่นๆလေးပွင့်မေးရတာပေါ့အတန်မှာအတန်ထွတ်မှာဘာဟတ်ပိတ်တယ်အတန်မထွတ်တော့တော့တဘဝရလောရှမန့်ဖန်စင်းတယ်တဘဝရဘဇက်တော့နေပွင့်ပွင့်မှာပေါ့အဲ့ဒါမှအတန်ရောလီရောထွတ်မှာဆူလာကဖတ်ဟာကဒါ ดาอะตอะเมียจี้ปွင်တယ်လीเนาะสุกุนကแน่ๆလေးပဲပွင်မြင် ኩ นဟူဝัลလာ हू อาฮัดဟုတ်ပြီเนาะတကယ်လို့မြန်ကျွန်တော်အများကြီးပွင်လာရင်อาฮัดဆိုဖာတဟာသာလုံးကြီးရွှေမာရွားပြီပဲတင်တန်တော့ထုတ်ပါရဲ့ဒါဗိမေဖာတဟာသဖြစ်သွားတယ်เนาะအဲပြီးတော့မေးစိလဲမစင်းဘူး ኩ นဟူဝัลလာ हू อาฮာဒီอาฮာဒီဆိုဒါစင်းလိုင်းကာစရာဖြစ်သွားပြီယော တော်ကြုံတို့တတိထားမှာဖြစ်တယ်ဗောနော်နှခမ်းလက်မဆူဘောနော်ကုနဟူဝါလောဟူအဟာဒူဆိုလို့ရှိရင်ဒါတော့မှာဖြစ်သွားပြီအဲ့တော့ဒီတစ်ချက်ကျွန်တော်အာတတိထားမှာဖြစ်ပါတယ်အဲ့တော့အာကလကလာတီမြန်မာလိုပြောရအောင်ကျွန်တော်လွယ်လွယ်နဲ့မှတ်ထားရတာတော့မှတ်ထားလို့ရတာကတော့ပဲ့တင်သံဗောလီနော်ပဲ့တင်သံဗောနော်ပဲ့တင်သံဗောနော်အက်ခိုဗောပဲ့တင်သံဆိုတာကဥမာကျွန်တော် เอ่อตอเรมาตองជីជីရှင်းမှာတော်ပြီတော့ကိုယ်နာမည်ကိုออนไลน์ဆိုပါစို့ကျွန်တော်နာမည်ကมูฮัมหมัดเปดินามูฮัมหมัดเปญลาเรอะราเปดินาไอ้ลูกต่านเล่บ่ญาเนาะเอออะดากัลกะลาเปดินาเปดินาเอ่อสู่แต่กုံยี่ကိုปั่นสั่นတော့กัลกะลาบ่เนาะอาหรับလိုကัลกะလာကัลกะလာကัลกะลายมูยีนี่โอ้ทุกข์ကိုကျွန်တော်ကျွန်တော်ရဲ့ အမိခင်များကျွန်တော်ရဲ့အမအမညီမအမချက်ပြုတ်တဲ့အခါမှာဒါပေမဲ့အမအမညီမအမဆိုလို့အမမ်းတော့တာကျွန်တော်ရဲ့ဟိုအာဘယ်လိုပြောရမလဲဆိုလို့ရှိရင်မမရတာတော့နားလည်မှုပါတော့မမရတာဘူးချက်ပြုတ်တာဆိုအမေတွေတမီးတွေညီမတွေပဲတရိရတာတမန်နုမေဆောလလဟူအလัยဟီဆလမ်ကုရအန်အိမ်လုံးလှုပ်ခဲ့တယ်ဆိုတော့ကျွန်တော်ယောက်ျားဖြစ်တဲ့လူတွေလည်းအကောင်ကျွန်တော်လည်းသိရမယ်နော် ဘောဇတ်တမန်နမေဆလ္လာလောဟူရဟမ်ကိုယ်တိုင်အိမ်အလုပ်တွေလုပ်ခဲ့တယ်တမန်နမေဆလ္လာလောဟူရဟမ်သူ့ရဲ့ဖဏာတွေကိုယ်တိုင်ချုပ်ခဲ့တယ်တပည့်စီအိမ်တန့်ရှင်လုပ်ခဲ့တော်မူတယ်ဆလ္လာလောဟူအလัยဟီဝဆလမ်အခုကျွန်တော်ရဲ့အတိုင်းဝင်ကျွန်တော်ကဒါကျွန်တော်ရဲ့ဒီဘယ်လိုပြောရမလဲဆိုရင် culture ပေါ့နော် culture ပေါ့နော်ဟိုမြန်မာလူယင်ကြီးမှုတုံးလို့ရှိရင်တော့အာဘယ်လိုပြောရမလဲဆိုရင်ယင်ကြီးမှုနဲ့တိတ်မအပ်ဆက်ဘူးဘာဖြစ်လို့လဲဆိုတော့မတရားတဲ့နားလည်မှုဖြစ်နေတာချက်ပြုတ်တယ်ဆိုလို့ရှိရင်ကျွန်တော်ကမျိုးသမီးတွေပဲတရိယာရယ်ရောက်ကြတယ်တရိမရယ် ကြာကြညီမချက်ရဘူးလို့ဘယ်သူပြောထားလဲအဲ့တော့လင်းယောက်ကြာအိမ်မှာလည်းချက်ရမယ်တို့တို့နော်လောက်ရမယ်အဲချက်ပြုတ်တာမိမရဲ့တာဝန်ဆိုပြီးတော့ဒီအစ္စလာမ်နေရာတော့မှဝါဂျစ်မဟုတ်မနေရတမတာမရှိဘူးခင်ဗျအဲ့တော့တာလီတို့ကျွန်တော်တာဝန်ဒါကျွန်တော်တာဝန်ဒါဂျာဟီလီယာရဲ့ဒါယဉ်ကျေးမှုမဟုတ်တော့ဘူးဗျာနော်ဒါတော့ဘယ်လိုလဲမတရားတဲ့မတရားစွာတဘောပေါမှုတမျိုးဖြစ်သွားတယ်အဲ့တော့ အာမာရှာလာဟုတ်ကဲ့ကောအဲ့တော့ဒီလိုပါကျွန်တော်ပြောချင်တာကပါလေအဲကျွန်တော်ချက်ပြုတ်တဲ့အခါပေါ့နော်အမေမိခင်များညီမများညီမငယ်များတောင်းပါပါလေခုနကကျွန်တော်ပြောကျွန်တော်ချက်ပြုတ်တဲ့အခါပေါ့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ချက်ပြုတ်တဲ့အခါမှာအိုးလေးရရေတခုခုဆွတ်ပြုတ်တခုချက်ပြုတ်လို့ရှိရင်ပွက်လာတဲ့အခါမှာဘရူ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 လို့နော်အဖုံးလေးကဘရူဘရူဘရူအဲအဲ့ဒါကလကလာပဲအဲ့ဒီလောက်ခါမှုကိုကလကလာလို့ခေါ်တယ်အာရဗီမှာပေါ့နော်အ Ilmu dajuwi မှာကြတော့ဒီ กุตุบุจจนะกุตุบุจจเอกยะ5ลุงดูดิดิ5ลุงเว้จำได้24ลุงดิคัลกะละเปดินะเอ่อดิดิกုံยี่ก็มาปั่นสั่นปุ๊ดิ5ลุงเว้เคะเนี่ยเออดิ5ลุงเว้ปั่นสั่นเลยดาบาเว้คัลกะละแต่มีนอกตะคูคัลกะละดิดิคัลกะละเยอตันดิยัดแต่คํามาเยฮัลล่ะ ဒီဆာလုံး၄လုံးရဲ့အလဲမှာရှိတယ်ဆိုတော့ပုံစံနှမျိုးရှိတယ်အ ል ကလရီကျွန်တော်တို့ဗါခေါ်တယ်ဆိုလို့ရှင်မာရတိဘူလ်ကလကလာဘောကလကလရဲ့အစင်ဗောကလကလရဲ့အစင်နှမျိုး2စင်ရှိတယ်တဲ့နံပါတ်3ဒီအ ል ကလကလတူလ်ကုဘရာလို့ခေါ်တယ်အ ል ကုဘရာဗောနော်ကုဘရာဆိုတာကကြီးတဲ့အစင်ဗောဗျာကြီးတဲ့အစင်နဲ့ငယ်တဲ့အစင်ဆိုပြီးခွဲထားတယ်တဲ့ အဲ့တော့ကြီးတဲ့အဆင့်ဆိုတာဘယ်ဘယ်ချိန်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီအက်ခရတို့မို့အာရတ်တော်တာအာရတ်ကိုရက်တော်မယ်ရက်ဖတ်တဲ့အခါမှာခုနကကလကလာဂုံကြီးပဲ့တင်ထန်ဂုံကြီးပိုင်းဆိုင်တော့အက်ခရငါးလုံးတည်းမှတလုံးလုံးတို့ဒီကျွန်တော်တို့ရက်တဲ့နောက်ဆုံးအက်ခရဖြစ်နေလို့ရှိရင်ကလကလာကိုแน่นๆလေးပို့ပြီးတော့ပင်းပင်းလေးအတန်ပဲ့တင်ထန်လေးထုတ်ပြရတယ်ဗောနောဥမာဖြစ် قل أعوذ برب الفلق فلق محيط. محيط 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 كسب أجنرو آه كنا أجنرو سورة اللهبي سورة المسدي بدي كم دي بار إن شاء الله كسب نه بهيج أحد

วาจาตะคู่มาနောက်ဆုံးเอกิยาကဒီပဲ့တင်တံ၊ဂုံရီပိုင်ဆိုင်တော့ငါးလုံးတည်းမှာတစ်လုံးလုံးဖြစ်ရင်အဲ့ဒီပဲ့တင်တံကိုနည်းနည်းလေးပြင်းပြင်းလေးထုတ်ပေးရတယ်။အဲ့ဒါကိုကုတ်ပရောလို့ခေါ်ပါတယ်။နောက်အဆင့်တစ်ခုကြတော့ဆိုဂောရလို့ခေါ်တယ်။တေတော့ပဲ့တင်တံမဟုတ်တော့တေတော့ဘယ်အချိန်မှလဲဆိုလို့ရှိရင်အဲ့ဒီငါးလုံးတို့ကြီးအလေမှာရှိလို့ရှိရင်ပေါ့။နော်เอกิยาဝါဟာရတကူကြီးအလေမှာရှိရင် ဝက်ကလေးထုတ်အတန်ကတဝက်လောက်ပဲထုတ်တာပေါ်ပက်တင်န်ကိုယောကူသွီယောကူသွီလို့အဲ့လိုအယောကူအပြိ့မို့နည်းနည်းလေးအတန်ကနည်းနည်းလေးတဝက်လောက်ဝင်ပက်တင်န်ကယောကူသွီယောကူသွီယူတူအီမူယူတူအီမူအဲ့တော့ဆိုလိုတာကလွယ်လွယ်လေးပါပဲခင်ဗျာကော်ကလာအစင်20စင်ရှိတယ်နံပါတ်1ကជីတော့အစင်ပေါ့နော်ជីတဲ့အစင်ဆိုတာကကျွန်တော်တို့ အာရ်ရော်ရဲ့နောက်ဆုံးမှာရက်တဲ့အခါမှာဒီအာရ်ရော်နောက်ဆုံးလို့အဲ့အဲ့အခရာဒီဒီကလ်ကလာဂုံยีပက်တင်နာဂုံยีကိုပိုင်းဆိုင်တော့အခရာ၅လုံးထဲမှာတလုံးလုံးဖြစ်နေလေရင်အဲ့ဒီအပက်တင်နာဆိုတဲ့ဂုံยีကိုကျွန်တော်ဒီနေနေလေးပြင်းပြင်းလေးထုတ်ပေးရတယ်အဲ့ဒါကိုဂျီတော့ကလ်ကလာပက်တင်နာလို့ခေါ်တယ်နံပါတ်နှစ်ကဆုရော်လို့ခေါ်တယ်ဆုရော်ဆိုတာကငယ်တော့ပက်တင်နာ aerobetina ဆိုတာတဝက်လောက်ပဲပေါ့နော်ပက်တင်န်ရဲ့အတန်အတန်ကိုတဝက်လောက်ပဲထုတ်မယ်တဝက်ဆိုတာကအတန်ဒီမြင့်လာရင်နှိမ့်လာပေါ်အေပေါ့နော်အတန်နှိမ့်လိုက်အတန်လေးကိုကျွန်တော်ထုတ်ပေးမယ်ဒီအဲအေခေယား၅လုံးပေါ့နော်ကောလ်ကလာအေခေယား၅လုံးကုတူပူဂျတ်အိုကေအဲ့ဒီအေခေယား၅လုံးပက်တင်န်ဂုံရီပိုင်ဆိုင်တော့အေခေယား၅လုံးတို့ဒီ၃လုံး၄လုံး၅လုံးတစ်ခုတော့မဝါဟာရတစ်ခုအလဲမှာရှိလို့ရှိရင် ให้ดีกัลกะลาเปดิน่ากูจ ुन เราก็ตะเวแล้วอเนทาแล้วไปทุบอาเร่อะห่ากูซุบอรอเปดิน่าเตอีโลขอเร่ดาบาเป้เครี้ยงหอบีเนาะดาบาเป้อะดานี้กูจ ुन เรามะมะมิจ่าเม้โลจ ुन เราเอ่อยုံจีบาเร่อะรอเสร็จแล้วพี่รออะเกยวีเดเนาะดาคุณน่ะจ ुन เราแลซุยเร้วดอบาเร่อะเกยดิซาลุง5ลุงโดดิ ဒီကိဒီဆာလုံးအလုံးတို့ဒီတို့ရအပေါ क ल क ल ်မှာရှဒာရှိမယ်တွမုဖတဟကသရာဓမ္မရှိလို့ရှင်တွမုအီဒါကောင်းအချင်းမှာဆိုလို့ရှင်ကလကလာမရှိဘူးเนาะဆုလကဟက်ကတ်ဟက်ကတ်เนาะအဲ့ဒီကလကလာပိုင်းဆိုင်တော့အခရာငါးလုံးပေါ်မှာရှဒာပေါ့ရှဒာဆိုတာကဒီလိုဒဘီတေးသေးလေးပေါ့เนาะရှဒာတို့မုတက်ရှိဒ်ရှိလို့ရှင်ပက်တင်နာမထောက်အောင်ဘူးเนาะ รบนาเวอาจารย์จอมรู้เปตินันทุบดออชีนีนี้ชีนีตะคู่เวใช่ล่ะสุกูนในชีนีเวสู่เราคุณน่ะเจออ่าให้นันปิ้วรอดบาได้เนาะสุกูนชีนีมาเวสุกูนสุกูนชีนีมาเวเปตินันทุบอาได้ฟัตฮากัสรอฎอมมาซับาซีพีชมาเปตินันมาทุบอย่าบากูได้บาเวครับหอบีเนาะได้บาเวไอ้เราก็เราจะเติรตรีทาบาพี่รอเอตากอนบอเนาะ တချို့ဆာလုံတွေမှာအီဒကောင်ဆိုတာကပေါင်းဆက်ထားတာဥပမာပြကျွန်တော်တို့ဒီအဲ့ခေယားလေးဒီဆာလုံလေးပေါ်ဒီဝဟာရပါဆက်တာပါဆက်တာဒီမှာလည်းပဲ့တင်နာမထောက်ပါဘူးဒါပေမဲ့ပဲ့တင်နာမထောက်ရပေမဲ့တွာရဲ့တွာက မီတော့កုံយីប៉ៃសែនតែអិច្ខេអာเนาะម៉៉មមីនេះប៉ៃเนาะខុសសောតោអ៊ូទិនគិមនេះកုံយីရှိတယ်ពីរអេតបាក៏ဆိုរែកអာភមូននៃឆាយយកអោម៉ាអតានខ្នាលីកេងអោដល់តែកုံយីនិគុអលុនញាម៉ាពីនោអားឈីរកုံយីប៉ៃសែនតែត្រូវជន្មរពួកប៉ិសិតលីគូអតានតွာយកអតានមិនទៅប៉ិសិតលីគូតွာយកហានឈើតជន្មរលើកអាមឌីលੋលីប៉ាសោតាប៉ាសោតាប៉ាសោតាប៉ាសោ တဟုတ်ပြီနော်ကလကလာပယ်နိနာမထောက်ပါဘူးတို့ပြမယ်အတွာရဲ့ဟန်လေးတော့ကျွန်တော်ကလောက်ရအောင်ဗာစတဗပိလိုဟန်လောက်ရတယ်လဲဆိုလို့ရှိရင်ဒီတွာရီတာရဲရောပေါင်းသွားပြီမဲ့တာရီအာနေရောအခေယဖြစ်တယ်တွာရီအာရှိတဲ့အခေယဖြစ်တယ်အဲ့တော့အာရှိရောအခေယကအာငင်အာငေရောအပ်ပျောရောအခေယတဲ့ရောပေါင်းသွားဒီရောညာလဲသူ့ရဲ့အခေ အချင်းလက္ခဏာကိုဟန်ကိုတော့ကျွန်တော်ကထုတ်ဟန်ဆိုတာကဟန်ဆိုတာကကျွန်တော आ, ်ပါဇက်ပြင်တဲ့ဟန်ကိုတော့ကျွန်တော်ကခြံခေရလိမ့်မယ်ဟုတ်ပြီနော်ပါဆယ်တတွားကိုထုတ်တူလို့ပါနော်ပါဆောက်တဟုတ်ပြီနော်အဲ့ဒါလေးတစ်ချက်ကျွန်တော်တတိထားมาဖြစ်တယ်နောက်တစ်ခုအာခုနကကျွန်တော်ပြောတော့ပြောသွားပါတယ်ဒီကလကလ qalqala atan thout de kha ma bon no akay mya qalqalain naw soma aku da chuno qalqala kubro bon no ji ma de qalqala naw soma shaddashi me naw so di qalqalari ala shaddashi me shi yin le do ha shadda ma shi dilo ba atan thout a ma tu ye pei tin nan go so lo da ga tab na တကယ်လို့များဒီမှာ shadda မရှိရင် tab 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 အတူတူပဲဆိုလိုတာကကျွန်တို့ဒီအခေယား၅ခုကုတူပူဂျတ်ကျွန်တော်ရက်တဲ့အာရတ်တော်ရဲ့နောက်ဆုံးမှာဒီအခေယား၅ခုတဲ့ခုခုရှိရင်အဲ့ဒီ ng အခေယားက shadda မရှိပဲ fathah kasra dhamma ပဲရှိမယ်ရက်လိုက်ရင် sukun ဖြစ်သွားပြီလေနော် sukun ဖြစ်ပြီတော့မို့သူရဲ့အပေါ်မှာ shadda ရှိတော်냐လဲ အဒူဒူပဲကလကလာရဲ့အတန်ကအဒူဒူပဲရှတာရှိလို့ဟာကောကအဲ့လိုမထွက်ဘူးပေါ့နော်ဆိုလိုတာပက်တင်နာနစင်မထွက်ဘူးရှတာရှိသည့်ရှိတော်냐လေအဲ့ဒါလေးကိုတစ်ချက်ကျွန်တော်တတိထားပါမနော်ဆိုလိုတာကကျွန်တော်တစ်ခေါက်ပြန်ပြောပါမယ်ကျွန်တော်တို့အာယတ်အာယတ်ကိုရက်မယ်နောက်ဆုံးအခရာဒီဒီကုတူဘူးဂျတ်ကလကလာအပက်တင်နာ ကုံရီကိုပိုင်ဆိုင်တော့အက်ခရ၅လုံးတည်းကတလုံးလုံးဖြစ်နေရင်အဲ့ဒီအက်ခရဒီစုကွန်းပဲရှိရှိရှဒါတသတိဘ်ပဲရှိရှိပက်တင်နန်ဒီတထေရတခုတစ်ခေါက်ပဲထွက်ရမယ်ဟက်ကုဟက်ကုနော်ဟက်ကုတသတိရှိတော့အက်ခရကဆိုးလို့ကတူအဲ့ဒီအက်ခရကနှစ်ခေါက်နှစ်ခေါက်ပေါ်နှစ်ခေါက်ကြော့ထားတာ qalqala patina ထုတ်ရမယ်အက်ခေယာဒီနောက်ဆုံးအက်ခေယာကိုပဲထ่อမနခုလုံး haqaq na เข้าလုံးมาထ่อเอาဗောเนาะ haq po ဒါလေးပါပဲခင်ဗျအဲ့တော့ shadda ပဲရှိရှိ sukun ပဲရှိရှိအပ္ပဒိနာတစ်ခေါက်ပဲထ่อเอาမယ်ဆိုတော့အချက်တစ်ချက်ကိုကျွန်တော်သတိထားมาဖြစ်ပါတယ်ဒါလေးပါပဲခင်ဗျအဲ့တော့ဒါဒီနေ့ကျွန်တော်ရဲ့ကျွန်တော်ရဲ့သင်ခန်းစာဗောเนาะကျွန်တော်လေ့လာရတဲ့သင်ခန်းစာဒီ अरबी အက်ခေယာများရဲ့ สังจิเบมีศีรโฆง8คู่ရှိတယ်ဒီနေ့ကျွန်တော်နှစ်ခုလေ့လာသွားပြီးတစ်ခုကซอฟีรซอฟีซุราအတန်ခြုံတဲ့ဂုံကြီးပိုင်းဆိုင်တော့အခေယ၃လုံးရှိတယ်အတန်ခြုံတာဗောနော်အဲ့ဒီအတန်ခြုံတဲ့ซอฟีကိုပိုင်းဆိုင်တဲ့အခေယ၃လုံးရှိတယ်ซอရဲဇိုင်ရဲစင်းเนาะဒီ၃လုံးပဲခင်ဗျအတန်လေးခြုံတယ်လေးเนเน่လေးပါတယ်ဗောနော်အာ หลังจากสวดเยอะสวดอีกก็เจอเราณาคันสวดณาคันสุบิโดมาผัดบาเนี่ยใดก็เจอเราอ่าคุณน่ะเล่ลาตัวได้พี่รอกัลกลากัลกลาดิเปดินาโมโนเปดินาเอ่อสร้ะกုံยิเปดินากုံยิโกปั่นไซดตัวเกีย5ลุงชื่อละปุตโตบุเจ็ดยัดแต่คําสุกุมาไว้ชื่อมั้ยเนาะสุกุไว้ชื่อมั้ยเอาป่ะได้ยัดแต่คํามาสุกุผิดไปสุกุมาชื่อมั้ยเอากัลกลาโกบรอจีลีรอกัลกลาตะคาตะเกไอ้นี่5ลุงก็ สุคูนเฉยๆมาเว้ยเอซาลอมวอฮาราทุกตัวเนี่ยอะเลมาရှိမှာဆိုလို့ရှိရင်อะเลมาရှိမှာဆိုလို့ရှိရင်အဲ့ဒီပက်တင်န်ကိုလည်းထုတ်ออกมาတိုင်းမြောက်ဆုံးมาရှိလာတဲ့တဝက်လောက်ပဲပက်တင်န်ကိုထုတ်ခြင်းကိုကောလ်ကောလာဆိုပေါ်ရလို့ခေါ်ဗါ रे ပြီးတော့ကောလ်ကောလာထုတ်တဲ့အခါမှာကျွန်တော်နှာခမ်းမဆူမိပြေပါနဲ့สู่ยินต่อมาဖြစ်ွားမယ်အာฮာဒု قلنا هو الله احد ဥစလုဂ so no, ျီနခါဆိုရင်ဒုဆိုရင်တော့ဒေါမားဖြစ်သွားမယ်เนาะဒါလေးကိုသတိထားရမယ်ပြီးတော့ဒီမေးစစ်ကိုလည်းအောက်မှာစင်မကြစင်းနဲ့ကြရရင်ကဆရာဖြစ်သွားမယ်ဥလူဝလ္လာဟူအဟဒ်အဟဒီဒါစင်နဲ့ဒီဖြစ်သွားပြီကဆရာဖြစ်သွားမယ်တခါလေဗဇက်ကြီးလက်တိုင်းမဟာနဲ့ဟိုင်းဖာတဟားဖြစ်သွားမယ်ဥလူဝလ္လာဟူအဟဒါအဟဒါဒါအဟဒါဖြစ်သွားမယ်အဲ့တော့ ဒီအမားကပင်ရမှာပုံပြီးတော့ဖြစ်တတ်တယ်လေဆိုလို့ရှိရင်အခမ်းနာမှာဖတ်တဲ့အခါအခမ်းနာလူတွေများကြီးရှိမှပေါ့နော်ကုရ်အန်ဖတ်ပြတဲ့အခါမှာဖတ်ရတဲ့အခါပေါ့လေအဲ့ဒီလိုအချိန်မှာမာယွန်းဒီမာယွန်းမှုဖြစ်ပေါ်တယ်လေဘာဖြစ်လို့လဲဆိုလို့ရှိရင်အထုတ္တိမအရင်ခေတ်ကပေါ့နော်အခုခေတ်ကတော့တိတ်တိတ်ပြီးတော့အရင်ခေတ်ကမိုက်မိုက်မှရှိသေးဘူးဒီအတန်ချက်ဆက်မှရှိတော့ဒီဖတ်တဲ့လူကလူတွေအားလုံးကြားစေချင်တော့တို့က กุลลูวัลลอฮุอะฮัดอะดัวตังดัวอะလုံးจ้าเสียชินအောင်ดัวไอโลထုတ်ပတ်တဲ့ခါမှာနှာခမ်းစုမိသွားတတ်တယ်ဗောနော်အဲလိုဒါလေးကိုကျွန်တော်တတိထားဖို့ရတော့တယ်ဗောနော်အဲဒါလေးကျွန်တော်တစ်ချက်အရေးကြီးတဲ့အချက်ကလေးတတိထားမယ်ဆိုတာအဲနဲ့ပတ်သက်ပြီးတော့ဗောနော်နှာခမ်းမစုမိစီနဲ့ပါးစပ်အိုင်းလည်းမပွင့်မိစီနဲ့ပြီးတော့ဒီမိစီလည်းမစင်းမိစီမိစီအောင်စင်းရင်ဒါကဆရာဖြစ်တော့ပြီးနှာခမ်းစုရင်းတော်မှာဖြစ်တော့မယ် ပကာွာာြမပ်မ်ောမုခမစစအ်က်သာသာ်စကကီ်လာခင်ြ်ရကခကောတမာသ်တပကာပောစတမစသ်ဟပတအစမသပောက။ တီသာရတော့ சூரatul লাহাবি လို့လဲခေါ်တယ် சூரatul লাহাবি လဟာဘကတော့မီးတောက်မီးလံပေါ့နော်မီးမီးအမွေးတဲ့ခါမှာအပေါ်မှာ flame ပေါ့နော် flaming ပေါ့နော် flame of fire ပေါ့မီးတောက်မီးလံကိုလဟာဘလို့ခေါ်တယ်မဆဒမဆလမီးပဲမှမီးပဲဒီဒီခါရက်တော်ထမ်းမှာအာရက်တော်ထမ်းမှာပါတယ်မဆဒနော် சூரatul မဆဒလို့လဲခေါ်တယ် சூரatul အလ္လာဟ်ဘလက်ကိုရ်စူရာတုတပ်ဘတ်လက်ကိုရ်မြတ်အဲ့တော့ကျွန်တော်တို့တူတက္ကဒီစူရာကိုဖတ်ကြမယ်ပေါ့နော်ပြီးရင်ကျွန်တော်စူရာဒီစူရာ ਨੇ ပတ်သက်ပြီးတော့နည်းနည်းလေးဟာဒီဆိုအာဒီစူရာကိုလောရှ်မှာဗဗီလု छा ပေးတယ်လေပေါ့နော်အဲ့ဒါဆာဒီတော်တပုတ်နဲ့ပြီးတော့ဒီအပူလဟဘရဲ့အကြောင်းလည်းနည်းနည်းပတ်သက်တဲ့ဟာဒီတော်ကျွန်တော်အာမြတ်ဝေတော်ပါမယ်နော်အခုလို့စဲကျွန်တော်အရင်ဖတ်ကြအောင် اعوذ بالله من الشيطان الرجيم بسم الله الرحمن الرحيم تبت يدا أبي لهب وتب تبت يدا أبي لهب وتب ما أغنى عنه ماله وما كسب ما أغنى عنه ماله وما كسب سيصلى نارا ذات لهب تعالوا قل <سؤال> قلا بنا ايضا نصما قل قلا بيتنا سيكياري بنا سيصلى نارا ذات لهب

"وَامْرَأَتُهُ حَمَّالَةَ الْحَطَبِ، وَامْرَأَتُهُ حَمَّالَةَ الْحَطَبِ، في جيدها حبل من مسد في جيدها حبل من مسد ဒီစူရာရဲမှာကလကလာအများကြီးပြီးနော်ဒီမှာဟဘလုမ်ဆိုတာကလကလာသုဂရနဟဘမစဒတ ाने နောက်ဆုံးမှာပို့ပြီးတော့တန်ဒီပြီးနေကလကလာကုဘရဒီမှာဟဘဟဘဟဘလောက်သုဂရဘနစူရာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်စူရာတုလ်မစဒီကိုကျွန်တော်မြင်နေရတဲ့အတိုင်းစူရာတုလ်မစဒီလို့ခေါ်ရဲမစကရလို့ဒီအက်တီအက်ခရတဝဟာတီဆာလုံးကယူပြီးတော့ ဒီစာလုံးပေါ့เนาะအဲဒီဝါဟာရကိုယူပြီးတော့နာမည်ပေးခြင်းပြတယ်ပြီးတော့ဆိုရတုလဟဘလိုလဲခေါ်လဟပ်အဲ့တော့ကျွန်တော်ဒီစူရအ ਨੇ ပတ်သက်ပြီးတော့အာအသေးသေးလေးနည်းနည်းကြည့်ကြရအောင်အဲ့ဒါဆိုရတုလဟပ်ဒီဆိုရတုအယ်မဆယ်ခေါ်ရဲအီမန်ဘူခါရီကဆင့်မြန်းတယ်အီမန်ဘူခါရီကအစ်ဘ်နူအဗ္ဗ ਾਸ ရာဒီယ္လာလာဟူတာအာလာအန်ဟူသားနေပြီးတော့ဆင့်မြန်းတယ်တည်းရဲ့ကြတော့တဲ့ မက္ကာမှာရှိတဲ့ခါမှာပေါ့နော်မက္ကာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်နဗီတမန်တော်ဖြစ်ပြီးကာဇာတမန်တော်မြတ်ဆောလ္လာမ်ကခရဇာအန်နဗီယဆလ္လာလာဟူအလัยဟီဝါဆလမ်ခရဇာအီလပတဟိုင်းဖဆိုင်ဒယ်လ်ဂျဘလာဖနာဒါယာစဘာဟားတည်းအကြောတမန်တော်မြတ်ကနဗီဖြစ်ပြီးတော့နောက်ပိုင်းဒီမက္ကာကာဘားနာဒဝိုက်ပေါ့နော်ပတဟားဆိုတဲ့နေရာကုရက်ရှ်တွေနေတဲ့နေရာတွားပြီးတော့တချို့တွေဝိုင်းမှာ ဒီဆာဖာတောင်ပေါ်တို့တက်ပြီးတော့ဗောเนาะဆာဖာတောင်ပေါ်တက်ပြီးတော့တမန်တော်မေကာယာဆောဘယာဆောဘဟာလို့ခေါ်ရာဆောအဲအမျိုးသားတို့မျိုးသားတို့ဟောပြီးတော့လူစုခန်းတာလူစုယုံခန်းတာဗောเนาะအဲ့တော့ဒီတမန်တော်မေကာဆလ္လာလာဆန်နပီမဖြစ်ခင်မက္ကာရှင်မျိုးတော်မှာတမန်တော်မေကာအစစဒီကุลအာမင်းအစစဒီကိုယူတာဖြောင်းမှတ်တော်လူအယ်အမင်းတစ္စာတမာတိပြီဆုံးတော်လူ နေနမေကြီးတယ်မကမြို့လူမျိုးဒါဘဒူးမတမန်နမေဆောလမုဟမ္မဒ်ဆိုတဲ့ဆောလလောဟူအာလัยဟီဝဆလမ်ပုံပုကူမတိတဲ့လူမရှိဘူးသူဟာစွာဒီသူဟာအာမင်လူဒါဖြောင်းမဲ့လူဘယ်တော့မှမလိမ်ဘူးမညာဘူးဘယ်တော့မှလူများကိုဟာလာဒီတစ္ဆာမဖောက်ဘူးဘောနော်အဲ့တော့တချို့လူတွေဆိုလို့ရှိရင်ခရီးထွက်တော့မဲ့ဆိုလို့ရှိရင်တမန်နမေဆောလလောဟူအာလัยဟီဝဆလမ်ထမ်းလာပြီးတော့ပြည်စီလေးအနံ့ကြတဲ့အာမနာတစ္ဆာတမားတိရှိလို့ဘောနော်အဲ့ဒါလိုအစဝဒီကူအာမီလု တစ္ဆာယူရာဖ်မရောလူတစ္ဆာတမာတိရှိရောလူဖြစ်နေတမန်မက်ကကြော်ကြရနဗီဖြစ်လာတဲ့ခါကျတော့နူဘဝအလ္လာဟ်ရှမက်ကနူဘဝချိမမိတော့နဗီဖြစ်လာတဲ့တနေ့တမန်မက်ကတောင်းပန်တတ်ပြီးတော့ယာဆောဘဟ်အိုမြို့သားတို့ခေါ်တယ်ကမအလုံးစူယုံကြစူညတော့တမန်မက်ကပြောတယ်ဆိုလို့ရှိရင်အာရိုက် ቱም အင်ဟဒတ်စတုကွမ်အန်နလ်အဒူဝမူစာဟိဘ် musabbihukum aw mumassikum a antum tusaddiqooni akey ya de chonok a tin lo pyaw me de atika lo gorai si bo no akey de mne a chein ma di taw a nei bi lo atin lo taik po sit tet ji la nei bi to mho nya ni a chein la ro me nga pyaw lo shi yin chonaw pyaw yin kya lo yom ma de aei chein ma gorai si ya phie ja de na am yom na bo de atin a be raw a lein khe pu lo pu lo le de no chonaw lo be raw a be raw ma ma lein khe pu yom na bo de အဲ့လိုဖြေတဲ့အခါမှာတမန်တော်မြတ်ကသူတို့ကိုဗာပြောတယ်လေဖအင်းနီနသီရူလကွန်ဘိုင်နာယဒိုင်အဇာဘင်ရှဒီဒအေးအတင်တို့ကိုဒီနေ့ကျွန်တော်보နောငါတမန်တော်ဒီအဇာဘင်ရှဒီဒပင်းနယ်အဇပ်ကိယာမတ်နေ့ငရမီပင်းနယ်အဇမကြခင်မကြရောက်ခင်ဒီနေ့အတင်တို့ကိုငါကိုယ်တော်မြတ်ကဟလာတမန်တော်ဖြစ်နေဆေလို့ချင်းခံပြီးတော့ဒီနေ့အတင်တို့ကိုဖိတ်ခေါ်နေခြင်းဖြစ်တယ်အတင်တို့ကိုးွယ်နေတဲ့ ဒီကြောင်းကြောင်းယုံတွေယုံထုတ်တွေကမမှန်ကန်မှုအလ္လာဟ်ရှမတ်တပါးတည်းပဲကိုးကွယ်ပါလို့တမန်တော်မြတ်ဒါဝါဖိတ်ခေါ်တဲ့အခါမှာအဗူလဟပ်ကအဗူလဟပ်ကတမန်တော်မြတ်ကိုဦးလေးတော်တယ်နော်အဗူလဟပ်အဗူလဟပ်ကအဗူလဟဗ်ရဲ့နာမည်ကအဗ္ဒူလဥဇ္ဇာဘင်အဗဒီလ်မုတ္တလီဘ်တမန်တော်မြတ်ရဲ့ဖခင်အဖေအဗ္ဒူလောနဲ့ညီကိုအရင်အရင်ပြားအရင်အဗူလဟပ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမ်မိအဖေဖခင်အဗ္ဒူလောညီကိုအရင် أبو لهب أبو طالب عباس عباس حمزة رضي الله تعالى عنهما تي أولي نبارة عباس حمزة رضي الله عنهما كرا إسلام لك هنا كيري أبو طالب أبو لهب كرا إسلام لما كان كيري إرو دي أبو لهب كرا أسوزو مي أبو لهب إرو دوا تمنو مي كالو بيولي ركما دوبا بيولي لسوشين تبا لك يا محمد ألي هذا جماعتنا تبا سرقا بيسي بازي مينة ပစ္စည်းပါစေဒီအတွက်နဲ့မင်းကတော့ခေါ်ပြီးတော့စွယုံရတလားတဲ့အဲဒါလိုတော့နောက်တွေဝါတကူမှတော့လက်လက်ကခါသေးတယ်လက်တို့ခါပြီးတော့မင်းကငါတို့ဒီအတွက်အဲဒါပြောဖို့မင်းကငါတို့စွယုံစွယုံနာလားတဲ့တပတ်လက်ကတဲ့အပင်ပစ္စည်းပါစေတပတ်လက်ကပူလာဟပ်ကကုရမေဆလ္လာလောဟူအလัยဟီဆလမ်ကိုအဲဒါလိုပြောတဲ့အခါမှာအလ္လာဟ်ရှင်ကဒီစူရတ်ူလဟပ်အဘူလဟပ်နတ်ပတ်တဘီရောအလ္လာဟ်ရှင်က جہاننگے می لووا چے ڈی م วน یمے سوڑے دی سورا بو لوشمے کا چا پی ڈر مو لے سوپیرو پوخادی چن نہ م عبد اللہ بن عباس رضی اللہ تعالی عنہ کا سمیر عبد اللہ بن عباس راگا لے ادھی ابو لہب یہ ٹو بے ابو لہب یہ ںی کو عباس رضی اللہ عنہ ر ائسان نے ونے ٹو یہ تا عبد اللہ بو ار ابو لہب یہ ٹو بو ٹو یہ ٹو کا دی حدیث کو بیان سین بیان نے ار دا را دی سورۃ المصد لو کرے سورۃ لہب لو لے کرے ติสุราโกลัชเมฆาฉะไปရတဲ့ဒါအချောင်းအချောင်းတစ်ခုပေါ့เนาะအဲ့တော့နောက်ဒီအဘူလဟန်နဲ့ပတ်သက်ပြီးတော့ကျွန်တော်အီမမ်အာห์မတ်ကသူ့ရဲ့မုစနတ်ဂျမ်းမှာစင့်မြန်နေအဘူဇူနာကစင့်မြန်နေတဲ့ဒီရာဘီအ်ဘင်အဗ္ဗတ်ဆိုတဲ့ဆွာဟာဘီတစ်ပါးပေါ့เนาะဂျာဟီလီယာခေတ်မှာသူကရှိခဲ့တယ်မီခဲ့တယ်အဲ့တော့တမန်တော်မြတ်ဆောလလောလာဟ်အယ်လ်နဗီဖြစ်တဲ့အချိန်မှာသူကငယ်လေးတဲ့ဒီရာဘီအ်ဘင်အဗ္ဗတ်ဆိုတဲ့ဆွာဟာဘီက ဒီရူပါတွေ့ရလဲဆိုလို့ရှိရင်ဒူပါပြောပြရလဲဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီ ነ ပီဖြစ်ခါစကကအဲ့ ነ ပီဖြစ်ပြီးတော့လောရှမအမိန်တော်ရရဗောနော်အဲလူတွေကိုတာဝတ်လက်ပေးပါကိုယ့်ရေမျိုးတာရှင်းတွေကစပြီးတော့တာဝတ်ပေးပါဆိုအမိန်တော်ကြားလာတဲ့ခါမှာဝအန်ဇီရဝအန်ဇီရအရှိရတကယ်အကရဘင်းဆိုတဲ့အာယတ်တော့ကြားလာတဲ့ခါမှာတမန်တော်မြတ်ကကိုရိုက်ဒီတွေ့ရမျိုးတွေကိုအရင်တာဝတ်ပေးတယ်အဲ့တော့တမန်တော်မြတ်ကလူတွက်ရောက်ကို ကူလူလာအီလာဟလ္လဟ်တူဖလိဟူအန်တိနူလာအီလာဟလ္လဟ်အလ္လာဟ်ရှီမဲမအပအချာမီဒီကုတ်ခံတိုက်တဲ့အရှင်အရာလုံးဝမရှိအောင်လောက်ရှိမဲ့တပါတည်းပဲအီပါတာခုတ်ကဲမှုခံတိုက်တဲ့ဆိုတော့လာအီလာဟလ္လဟ်အီမန်တက်ဝေယုံကြည်ပါအီမန်တက်ဝေယုံကြည်ပါကာလီမာလာအီလာဟလ္လဟ်ပဲဖိခေါ်ခဲ့တူဖလိဟူအန်တိနူအော်မီမဲဆိုပြီးတော့လိုက်ဖိခေါ်တဲ့အခါမှာအပူလဟပ်ကအနောက်ကနေထချက်မကွာလိုက်တာတမန်တော်မဲကလူတယောက်ပြောပြီးရင်ဒူအ်အိုက်ဒီလူတော်ပြောမယုံနဲ့တော့ဒီလူလူလိန်နေအပူလဟပ်က မုဟမမဒ်ဆလ္လာလာဟူအလัยဟီဝါဆလမ်နောက်တချင်မကွာလိုက်ပြီးတော့ဂျမန္နိုမျိုးဂျုံခဲတဲ့ပြောခဲတဲ့ဖိတ်ခေါ်ခဲတဲ့လူတိုင်းကိုသူကလိုက်ဖြတ်တာဒီလူကလူလိမ်တော့တဲ့နောင်းစုပိလာနော်အင်နဟူ స్వ ာ స్వ ာပီဥန်ကာဇီဘုန် స్వ ာပီဥန်ဆိုတာကအောက်နောက်မှန်မှန်မှုတည်းပြီးတော့ကာဇီမှုလူလိမ်တော့တဲ့အဲ့လိုလိုက်ဖြတ်တာဘုလဟဗ်ဘယ်လောက်ဆိုးတယ်လဲဆိုလို့ရှိရင်အဲ့ဒီတည်းဆိုးတာကသူရဲ့မိမကအိုမိုဂျမီလို့ခေါ်တယ်အိုမိုဂျမီလ်အိုမိုဂျမီအဘူလ်ဟဗီမိမက အဲ့ဒီမေမားဒီတမန်တော်မြတ်ဆလ္လာလာဟူအလိုင်းမှာအစွန်းရောက်နေလိုက်ချတယ်တမန်တော်မြတ်ဆလ္လာလာဟူအစွန်းရောက်တဝကေတဝဒောလမ်းနေမှာအစွန်းရောက်လိုက်ချတယ်တခြားတွေဘဝမှာသူတို့လင်မယားကတမန်တော်မြတ်အင်ဒိုနီးရှားမှာအမိုက်ပြီးလေ့ရှိတယ်စိတ်အောင်ရှက်ပေးတာဘောနော်ဆူဘဟန်အလ္လာဟ်အဘူလဟပ်အဲ့တော့ဒီအဘူလဟပ်နဲ့ပတ်သက်ပြီးတော့အလ္လာဟ်ရှင်မြတ်ကဒီဗာမိတ်တော်မူတယ်ဆိုလို့ရှိရင်အာယတ်တော်နံပါတ်10မှာ တဗ္ဗတယဒါအဘီလဟဘင်ဝတဗ္ဗမဟုတ်ဘူးမိင္ခမိင္ခငါငါအလ္လုဟ့်ဆီလို့တဲ့နဗီတမန်တော်ကိုပြက်စီးစေပါလို့မိကချိန်ဆဲတာသူမပြက်စီးဘူးပါမင်းပြက်စီးမှာတဲ့အဘူလဟပ်နော်အဘူလဟဘီလက်နှဖက်ကြိုးမဲ့ပြက်စီးစေပါစီဆိုဆိုလိုတာက ပြည့်စည်ပါစေပေါ့နော်လောရှမက်ကဒါလောရှမက်ကပထမတပ်ဗတ်ဂျာဒါအဘီလဟဘင်အဘူလဟဘ်ယနေ့ဖက်ပြည့်စည်ပါစေရှုံးဆုံးပါစေဝတဗ်နောက်တစ်ခါလောရှမက်ကထပ်ပြီးတော့ emphasize အလေးနဲ့ဝတဗ်ပြည့်စည်ဆုံးရှုံးပါစေပြည့်စည်ဆုံးရှုံးလေးမယ်ပေါ့နော်အဲ့တော့ဒါအာရယတ်တော်နံပါတ်7အဲ့တော့နံပါတ်7မာအောနင်ဟူမာလူဟူဝမာကဆဘ် အဘူလဟပ်ကိ um. mm ုဒ hmm. no, like ူရှာပွေခဲ့တဲ့ဥ္စါပစ္စည်းတွေတွေ့ကိုအကျိုးပေးနိုင်မှာမဟုတ်ဘူးကိယာမန်နေမှာကိယနော်တွေ့ကိုအကျိုးပေးနိုင်နိုင်မှာလည်းမဟုတ်ဘူးပြီးတော့ဟွာမတ်ကာဆပ်တွေ့တဲ့တာဒမီဟွာမတ်ကာဆပ်ဆိုတော့ဒူမွေးခဲ့တဲ့တာဒမီတွေလည်းအကျိုးပေးနိုင်မှာမဟုတ်ဘူးတဲ့ကိယာမန်နေမှာတွေ့ရဲ့ဥ္စါပစ္စည်းလေလူကိုကဲတင်နိုင်မှာမဟုတ်လို့ဒူမွေးခဲ့တဲ့တာဒမီတွေလည်းတွေ့ကိုပါမအကျိုးတက်ရောက်စေမှာ မဟုတ်ပါဘူးဆိုပြီးတော့အလ္လာဟရှင်မြတ်ကအဒလုအာရ်တော်ကိုခြာပေးပြီးတော့အဘူလဟပ်ကိုဟလာတော်တမနနဲ့ကိုချိန်ခဲလို့ဘလောရှ်မက်ကဒီခဲလို့ပြန်လှယ်ပြီးတော့အမိန်တော်ပို့ချတယ်အဲ့ဓာဒီမှာကတဲ့အာရ်တော်၃မှာဘလောရှ်မက်ကဆာယောစနာနာရွန်ဇာတလဟပ်အဒီအဘူလဟပ်ကတဲ့ကိယာမတ်နေ့မှာဒီဟုံးဟုံးတောက်နေတဲ့မီးတဲတို့သူဟာဝင်ရလိမ့်မယ်လေ ခေါင်းထောင်းနေတယ်မိသေးတို့ဝင်ရလိမ့်မယ်ဒီအရာတော့ကြည်စင်အဖြစ်ဆူဘဟန်နောလ္လဟ်ကုရ်အာန်ကျမ်းတော်မြတ်ဒီမန်ကန်ကြောင့်တမန်တော်မြတ်ဆလ္လာလာဟူအိုင်ဟီဝါဆလမ်ညီစင်မှန်တဲ့ဆိုတာကျွန်တော်တိရတယ်ဘလို့တိရတယ်လဲဆိုလို့ရှိရင်ကျွန်တော်စဉ်းစားကြည့်ပါဒီဒီစူရာတတ်ဘတ်ယာဒါကြားလာတဲ့အခါမှာအဗူလဟပ်ကလည်းတက်ရှိထင်ရှားရှိနေသေးတယ်သူရဲ့အဲမယားဖြစ်တဲ့ဥမုဇမီကလည်းတက်ရှိထင်ရှားရှိနေသေးတယ် နော်တမန်နမေကကုရအန်အာယတ်ကြလာတော့ဖတ်ပြတဲ့လူတွေကဆွာဟာဘယုံကြည်တဲ့မူမင်တွေဖတ်ပြတာပေါ့နော်ဒီစူရာနဲ့ပတ်သက်ပြီးတော့အပူလာဟ်ရဲ့မယမိမကြားပြီးတော့ဒေါတာထွက်ပြီးတော့လာရှာတယ်တမန်နမေကလာရှာတော့တမန်နမေနဲ့အဘူဘကာတချွတ်စာပြီးကပါနမထိုင်းနေတော့အဘူဘကာရာဒီယလာဟူကစိုးရင်ပြီးတော့တူလာနေပြီတဲ့နော်အတင်းအေကုရိုမေအတော်တော့အတော်လာနေပြီစိတ်ချတဲ့ငါကုရိုမေကတူမမြင်နိုင်ဘူးဆိုတော့တမန်နမေကကုရအန်အာယတ်အာယတ်ဖတ်တယ် တို့အဘူဘကန်ကနားပြီးရာဒီယောလန်ဇကာ်ပ <laughs> ြေတော့ဘယ်မှလဲတဲ့မိရဲ့မိရဲ့မိစွေတမန်တော်ကဘေးမှထိုင်းနေမှာမမြင်ဘူးအဲတော့ဆူရာကဒီဒီဆူရာကြားလာတဲ့အခါမှာအဘူလဟပ်ကလည်းရှင်းနေရသေးတယ်အူမုဂျမီအဘူလဟပ်ရဲ့မြို့တမီလည်းရှင်းနေရသေးတယ်ဝါလေးကုမ်ဆလမ်မာအဲတော့ရှင်းနေရသေးတယ်ဆူရာကအကဲအမြ်ကူရ်အန်ဒီမာကျောင်းမုဟမ္မဒ်ဆူရဆလ္လာလာဟူအ်အလัยဟ်ဝါဆလမ်ဆူရတမန်တော်ဒီမာကျောင်းလိန်နေဆိုတော့သူကထောက်ပြခြင်းတူအစ္စလမ်လက်ခံလိုက် ဟုတ်တယ်နော်အပူလဟကအစ္စလာမ်နဲ့လက်ခံလိုက်ရင်အစ္စလာမ်ဆိုမားတယ်ကုရ်အန်ဆိုမားတာတို့အတစ်တွေပြလို့ရတယ်ကျွန်တော်ရှင်းတာတဘောပေါက်လားမသိခင်ဗျဆိုလိုတာကကုရ်အန်ကျမ်းတော်မြတ်က to meet her we meet you with her တို့ဝင်ရလိမ့်မယ်ဆိုတာကုရ်အန်ကျမ်းတော်ရဲ့အမှန်ချလာတယ်ဘာဖြစ်လို့ငြင်းမྱི་ဝင်ရလဲအီမန်ရှင်မဟုတ်လို့ပေါ့နော်အကဲအပူလဟ္ဒီကုရ်အန်ဒီမားတဲ့ကျမ်းဖြစ်တယ်မုဟမ္မဒ်ဆလ္လာလာဟူအလိုင်းမားတဲ့ ตําหนูไม่เข้ารู้สราวโตว่า तू ยုံကြည်မှုອັນໃດ तू อ่ะตက်ຕີປຽ່ຈະຕက်ຕີປຽ່ໄດ້ອເນໃນອິດສະລາມແດ່ໂ robe ဝင်ປ략ໄລ່ຍຸມແເເຮົາເດຫນໍດາວີເມຫມູ່ວິນແຄບຫມູ່ວິນຫຼຸດແລແມຍຢາໂ robe ຊິເມກາແງມມີຕົງວ່າຈິງດີວິນຍາມແເເຊື່ອໄມ່ນໍຫມູ່ດີດາດາກາກູຣອານທີ່ຊິມມານຍອງຕໍາໜູເມສໍລະຫຼາຫວະອະໄລສະລາມທີ່ຊິມມານຈອງໂຊແລະດາຫາອ້າຖောက်ດາຕະຄູເບຄະແມຍເອີ້ລະເສັດແລພິ وامراته حماله الحطب ตุยเมม่าดีแลตุยเมม่าดีแลเจฮันนัมไงยะดีมีแลมาทีนมีทีนดิทั้นပြီးတော့မီးดิပူပူดิလက်ပူအောင်ทีนစိုက်ပေးလိမ့်မယ်ตุยเมม่าအဒီအဗူလာဟဗီရဲ့เมม่าနตุยရဇနီးဖြစ်တွေ့လဲเจฮันนัมไงဒီมีတဲ့မှာทีนနေပူပြီးတော့ အမီတွေပြီးတော့လန်ဂျွန်းလောင်ဂျွန်းအောင်သင်းတွေစိုက်ပေးလိုက်မယ်သင်းထတ်ထိုးပေးလိုက်မယ်ဒီတုန်းကမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုသူ့ရဲ့ရောက်ကြဖြစ်တော့အဘူးလာဟ်ကဒူမရဲ့ရောက်ကြဖြစ်တော့အဘူးလာဟ်ကတမန်တော်မြတ်ကိုဒုက္ခပေးတဲ့အခါမှာဒူမဒီလေလိုက်ပြီးတော့ကူညီတလို့ဂျေဟန္နမ်ငရဲမိတဲ့မှာအဘူးလာဟ်ကဒူဒူော့ဘောနိယောင်စလုံးပေါ့နော်အဲနောစဘီလာနောစဘီလာအလ္လာဟุมမအင်နာနောဇူဘီကာမီနန်နောတမန်တော်မြတ်ကဒီလို အငြင်းမီနဲ့ပတ်သက်တဲ့အာရတ်တော်တွေရွတ်ဖတ်တဲ့အခါမှာတူအာတောင်းလေးရှိတယ်အလ္လာဟ္ုမကျွန်တော်မျိုးတို့ကိုကြာနိုင်ငင်းမှာကင်းဝေးတနာလို့ဆេរုံမှာဆိုတော့တူအာတောင်းလေးရှိတယ်ဗောန။အဲ့တော့ဒုနီယာမှာအာယောက်ျားဖြစ်တဲ့အဘူလဟပ်ကဂိုရောမက်တမန်တော်မြတ်အလ္လာဟ္ရှိမက်ဆေလို့တော်တမန်တော်မြတ်ဒါဝါပေးတဲ့အခါမှာလိုက်ပြီးတော့ဖြက်လို့ရဖြက်စည်းတဲ့လောက်ရကိုလုတ်တဲ့အချိန်မှာသူ့ရဲ့မိန်းမအုံမုဂျေမီကလိုက်ပြီးတော့ကူညီပံ့ပိုးတယ်လို့ပဲ ကဲကဲအမန်ေ جہ นမ်ငယ်ဒီမိထဲမှာလဲယောက်ျားပြီသူကအပြစ်ခံရတဲ့ခါမှာဒူမာဒီလဲထင်းလိုက်ပြီးတော့စိုက်ပေးရလိမ့်မယ်အဲ့ဒီလိုလောက်ရင်းတဲ့ဒါလောရှမက်ကဆူဘဟန်အလ္လာ ह ဒါဟာအလုံးညားမှပြင်းထန်တဲ့ဒါအမိန်တော်ပဲဗောနော်အဲ့ဒါဒီမကားရတဲ့အဲ့ဒီမိမတွေ့ရဲ့မိမအုံွင့်ဂျမီးအပူလာဟ်ရဲ့မိမဖီဂျီဒီဟ်ဟာဘလွန်မင်မစဂျ်အဲ့ဒီတွေ့ရဲ့အပူလာဟ်ရဲ့မိမရဲ့ဒီလယ်ပြင်းမှာ တန်ကွင်းကြီးမိကွင်းကြီးဆွထာဆုခာလိမ့်မယ်မဆတ်တဲ့မိမဆတ်တဲ့တန်ကွင်းမိကွင်းကြီးပေါ့နော်တန်နဲ့ပြုတ်လို့ထားတဲ့မိကွင်းတန်နဲ့ပြုတ်လို့ထားတဲ့မိကွင်းဘယ်လောက်ပူလိုက်မလဲဖြစ်ချင်းဆူဘဟနလာနာအူဇူဘီလ္လာဒါဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုတဟဝတ်လောက်တဲ့အခါမှာလိုက်ပြီးတော့ဖျက်ဆီးရာဖျက်ဆီးကြောင်းပျက်ဆီးရာပျက်ဆီးကြောင်းလိုက်ပြီးတော့နောက်ရက်တဲ့တို့ရက်အခုလေ ကျွန်တော်ခင်ပါလေဥမာဆိုပါစို့ကုရ်အာန်နဲ့ဟာဒီသ်စစ်မှန်သောအစ္စလာမ်တာဒနာပညာတွေကိုလိုက်လည်ပြီးတော့ဟာလာအိုမတ်ထုတွေကိုလိုက်ပြီးတော့တင်ပြတဲ့စစ်မှန်တဲ့အူလာမာပညာရှင်တွေရှိပါတယ်အဲ့ဒီလိုအူလာမာပညာရှင်များကိုဘဒူပဲဖြစ်ဖြစ်လိုက်ပြီးတော့ပြည့်စည်ရာပြည့်စည်ကြောင်းတူရဲ့လုပ်ငန်းတွေတာဝတ်လုပ်ငန်းတွေပြည့်စည်ရာပြည့်စည်ကြောင်းလိုက်ပြီးတော့ဒါဖြည့်ဆည်းလို့ရှိရင်လေဒီအဘူလာဟပ်နဲ့ဦးမွန်ဂျမီလိုပဲဒါဟာ အထူတူပဲအဖြစ်ကနာဝုစူဘီလာနာဝုစူဘီလာဒါဆိုလို့ရှိရင်စူရတ်လ်မဆတ်နဲ့စူရတ်လ်လာဟမ်နဲ့ padStart ပြီးတော့ဒီအဋ္ဌိပေတို့မော်တတ်စီအနေချင်းကျွန်တော်မိဘာများအစ္စလာမ်ညီကိုမန္နမာများညီငယ်ညီမငယ်များနဲ့ကျွန်တော်ညွေတော်ချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဘဝမှာအင်ရှာအလာဟ်တာအာလာဒီကုရ်အာန်ကျမ်းတော်မြတ်ကိုဘောနော်ကျွန်တော်တို့တက်ဆုံးတိုင်ပေါ်နော်တည်တဲ့ချိန်ဒီတိုင်အောင်ကျွန်တော်တို့နေစဉ်နဲ့အမျှကျွန်တော်တို့ဒီ မနက်စာနာရှတာဗောနောဘရိတ်ဖတ်မနက်စာစားတဲ့အချိန်နေ့စဉ်ရှိသလိုနေ့လယ်စာလန်ချ်စားတဲ့အချိန်ရှိသလိုညနေစာဟဲ့တင်းနာစားတဲ့အချိန်ရှိသလိုကုရ်အာန်အတွက်လည်းကျွန်တော်အချိန်တခုထုတ်ပြီးတော့မိမိနေ့စဉ်3မိနစ်လောက်အောင်15မိနစ်လောက်အောင်ကျွန်တော်နေ့စဉ်ကုရ်အာန်ကျမ်းတော်မြတ်ကိုရွတ်ဖတ်ပြီးတော့အတိတ်ပဲနဲ့တော့လေ့လာဖို့အချိန်ပေးဖို့ရအတွက်ကျွန်တော်ပြုလုပ်ပါလို့ကျွန်တော် လီစာဆိုတာတိုက်တွန်းလိုပါတယ်ဘာဖြစ်လို့လဲဒါကျွန်တော်ဘဝရဲ့လမ်းညွန်အလ္လာဟ်ရှိမဲကကျွန်တော်ဘဝထူထောင်ခြင်းရဲ့လမ်းညွန်ပဲကုရအန်အကြံတော်မြဲဆိုတာလမ်းညွန်အဲ့ဒီလမ်းညွန်ကိုကျွန်တော်တို့ကနှောက်ကြောပြစ်ထားမယ်ဖက်လည်းမဖက်ဘူး၄လည်းမလိလာဘူးဆိုလို့ရှိရင်ကျွန်တော်ပန်းတိုင်ပျောက်တော့သူတောက်တာဖြစ်ဖြစ်သွားလိမ့်မယ်ပန်းတိုင်ပျောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်ရဲ့ယုံကြည်မှုတွေမိညာတွေရှောက်ယုံမယ်မင်းအကြာယာတွေရှောက်ပြီးတော့ကျွန်တော်ကဟုတ်လားလိုက်လုံမယ်အမားတွေနောစူဘီလာ တော်ချင်တာကဂျန်နာတွားနေတဲ့လမ်းကတလွဲဖြစ်သွားမှာပေါ့နော်ကုရ်အန်ကျန်တို့မြင်နေလဲလွဲနေမယ်ဆိုလို့ရှိရင်နာဝုဇီလာပေါ့နော်အဲ့တော့เจ้าတို့တို့အခုဆိုလို့ရှိရင်ကျွန်တော်ကမနေ့សាနေ့လယ်សាညနေសាကမဟုတ်ပေါ်တဲ့ Facebook အချိန်ပါရှိနေပြီး Facebook အချိန်ကပုံပြီးတော့ညနေတဲ့တနားရီနာရီအချိန်မှီတိကုန်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီတနားရီနာရီ Facebook ကိုကျွန်တော်တို့အတန်အချိန်နဲ့လေးခွဲထွက်ပြီးတော့ကျွန်တော်တို့ရဲ့ Quran book အတွေ့ပေါ့နော် Quran book အတွေ့ကျွန်တော်တို့ ပေးစေရရင်လွန်နေမှာအင်ရှာလာကျွန်တော်ဘောကပို့ပြီးတော आ, ့တန်ဖို आ, ့ရှိသွားမှာပါကျွန်တော်ရဲ့ဖန်ဆင်းရှင်နဲ့ကျွန်တော်နိကက်မှုဖန်ဆင်းရှင်နဲ့နိကချစ်ခင်မှုနှစ်သက်မှုကျွန်တော်ပို့ပြီးတော့အယရှိမှာဖြစ်ပါတယ်အဲ Facebook ဆိုလိုပြကျွန်တော်တခုသတိရတာအာအစ္စလာမရန်တူ၄ရှိတယ်ဗျာကျွန်တော်တိတာမတိတာတက္ကနာအစ္စလမ်ကိုအာအလ္လာဟ်ရှမေနဲ့ဝေးအောင်အစ္စလမ်ရဲ့ရန်တူ၄အမြဲတစေရှိနေတယ်အဲ့ဒီရန်တူ၄က F ၃တာများတယ် facebook f တဲ့เนาะပြီးတော့ football ແລະ f ဟုတ်တယ်เนาะပြီးတော့ fashion ဆိုပြီးတော့ f fashion တော့ဒါဟိုခုဆိုလို့ရှိရင် islam fashion မှာပေါ်နေပြီဘယ်ရ islam fashion ရှိလိ a, I was, I the, ma, like, the, da, ု့လဲအမျိုးသမီးတယောက်ကဟာလာအဝတ်စားဝတ်ပြီးတော့အခြားယောက်ျားတွေရှိမှာလိုက်ပြီးတော့လမ်းလျှောက်ပြတာဒါဘလို့ islam fashion လ no, ဲနောဘီလာဒါ şeytan fashion ပဲဖြစ်မှာမရှိဘူး islam ကြောင်းမှာ မြူမီဒီယာကဟိုအခြားယောက်ျားတေရှိမှာဟဲ့လားလမ်းလျှောက်ပြတာဒါအစ္စလာမ်ဖက်အစ္စလာမ်နဲ့ဘာမှမဆိုင်ဘူးနာဦးဘီလာဒါရှိုင်တန်ရဲ့ဖက်ရှင်အဲ့တော့လူတွေကိုဒီအစ္စလာမ်ရဲ့ရန်သူတွေဆိုတာရှိတယ်ကျွန်တော်တို့ကိုအလမ်းနဲ့ဝေးအောင်เนาะရှိုင်တန်ရဲ့ဖက်ရှင်မှာရှိုင်တန်ကကျွန်တော်တို့ကိုတူရငေးမီးတဲတူတိောက်တဲမတွားခြင်းဘူးလူတွေကိုတူရဆွဲခေါ်ရွားမှာတဲ့ဂျင်းနေတဲ့လူတွေကိုတွေးရတော့ဆွဲခေါ်ရွားမှာ အဲ့တော့ကျွန်တော်တတိထားပါကျွန်တော်ရဲ့တာတမိတွေကျွန်တော်ရဲ့တားစင်မေးစယ်တွေကျွန်တော်ရဲ့အင်ဒိုနီးရှားတတိထား F fitna ဗောနော Facebook football ကျွန်တော်ယောက်ျားများ football ကျတော့ football တခါတည်းဟဲ့လားညကောင်လဲထာကြည့်လဲဇွဲကတော့တိတ်ကောင်နဲ့တဟဂျုဖတ်ဖို့ဆန္ဒမရှိဘူး football လေးအဲ့ဒါလေးရန်သူတွေရဲ့ဒါဆိုလာ football ကြည့်ရင်ဟာရမ်းလို့ကျွန်တော်မပြောဘူးတို့ပဲမဲ့ဆိုလိုတာကတခါတည်းအမဆလတ်၅ချိန်အစံဆိုးနေတယ်ဟဲ့လားဆလတ်၅ချိန်အချိန်နဲ့ကုန်သွားပြီ အခုဒါဆိုလို့ရှိရင်ဒါအီရှာဂျင်ကျွန်တော်ဒီအခုကျွန်တော်နေနေမလေးရှားမှာဆန်ဆိုပြီးပြတော့မေအီရှာဂျင်ကကြံနေတယ်အမေကကျွန်တော်တင်ကန်းစားပြီးမှအီရှာဖတ်တာအခုကျွန်တော်ဆိုလိုတာကအအဇန်လဲဆိုရဲဘောလုံးကြည်နေတယ်အချိန်လဲကုန်သွားပြီဟိုဆွာလက်ငားခြင်းဆိုအချိန်ဝင်နေခြင်းထွက်ခြင်းရှိတယ်ဆွာလက်လဲမဖတ်ဘူးဆိုရှင်ကျွန်တော်တို့တွေဒါဟာရမ်ဖြစ်သွားအဲ့ဒါကြတော့ဟဟ ला ကျွန်တော်ဆိုလိုတာကဆွာလက်လွမ်လွတ်တီထိတိုင်အောင်အရာတခုခုအဲ့လို ठी ကျွန်တော်ပေးဆက်ခြင်းດີတာ အမအပိပိမှုလို့ခေါ်ပြထွားပြီးပေါ့နော်အဲ့တော့ F ဆိုတာလဲအာဒီ F ကြောင့်ဒီ Facebook ကိုတော့ F အပြာရောင်လေးကြောင့်လင်မယားတွေအများကြီး꿰ရတဲ့ဒီ F Facebook ကြောင့်လင်မယားတွေရံဖြစ်ကြတယ်အဲ့တော့ဒါလေးပေါ့ကျွန်တော်တတိထားပါဘောနော်ကြောင့်ကျွန်တော်ခု Facebook တုံးတယ်ဆိုတာကအကျိုးဖြစ်စေဘူးကျွန်တော်အ ల్ ဟမ်ဒူလီလာတုံးတယ်ရတော့ဒါအကျိုးဟိုအရာတခုကိုတုံးနိုင်တာအကျိုးဖြစ်တယ်မတုံးနိုင်ရတော့ဒါအဆိပ်ဖြစ်သွားပြီးပေါ့နော် အဘဘဲဆရာတ <t> ယေ <t> ာက်ကဓာတ်ကိုမီးသဲထည့်လိုက်တူနဲ့ထူလိုက်ဓာတ်တစ်ချောင်းထုတ်တာလူတွေလဲတတ်ဖို့မမှောက်တာဟုတ်တယ်မလားကျွန်တော်မိပုံကြောင်တဲမှာချက်ပြုတ်တဲ့အခါမှာဟင်းဟင်းရဲ့လီးမဲ့ဟာလာကောင်းတဲ့နေရာမှာတောင်းကောင်းပေါ့နော်လူတိုက်တတ်တိုင်းလူတော့တန်ရတော့တာနောင်းသဘေလာအပြစ်ပေါ့အဲ့ဒါလိုပဲကျွန်တော်လည်း ဒီ Facebook ကိုတောင်းတရင်တော့ဒါအ ల్ ဟမ်ဒူလ illah အခုကျွန်တော်တို့ပလောက်တိအဆင်ပြေတယ်လေတယောက်ကတောင်းနဲ့တောင်းဘက်မာရီယာမြောက်ဘက်မှာကပတ်အရဲကနေပြီးတော့ကျွန်တော်တွိတ်ဆုံးလို့ရတယ်တစ်ချိန်တည်းမှာပဲရုပ်လဲမြင်တယ်အတန်လဲကြားတယ်အ ల్ ဟမ်ဒူလ illah ကောင်းတဲ့ညမှာတောင်းတဲ့တိတ်တောင်းတာပေါ့နော်ကျွန်တော် solo တာကအဲဟောပေါ့စီးနဲ့မင်းနဲ့ပေါင်လေးနဲ့အတုံးပြုတ်ဒါလည်းကျွန်တော်ကျွန်တော်ကိုယ်တိုင်းကအဆာပေါ့နော်ကျွန်တော်ဒါကျွန်တော်ကိုယ်တိုင်းအဆာမိမိကိုယ်မိသတိပေးင်းနဲ့ကျွန်တော်မိဘများညီကောင်မောင်မများ လူငြင်းညီမငြင်းများအလုံးလဲကျွန်တော်သတိပေးလိုက်ပါဗဖိလို့လဲဆိုလို့ရှင်ကုရမ်ကျွန်တော်မိန့်မှာအလ္လာဟ်ရှမေကဝဇကိရဖအင်းနဇီကာတန်ဖအုလ်မုအ်မင်နီတူဦးနဲ့တရားသတိပေးပါတဲ့အဲ့ဒီလိုသတိပေးခြင်းဒီမုအ်မင်များကိုအကျိုးဖြစ်စေတယ်တဲ့အဲ့တော့ကျွန်တော်မုအ်မင်များရဲ့အထူးဒီအိုမတ်သူ့ရဲ့အမုံမြင့်ဆုံးယီချင်းတစ်ခု၄တူဦးနဲ့တရားသတိပေးတာတူဦးနဲ့တရားသတိပေးတာတခြားသူလမ်းမးနေကျွန်တော်သတိပေးတယ်ဆွဲခေါ်တယ်ပြစ်မထားဘူး တမူမင်းရဲ့အ ీయ ခြင်းပဲခင်ဗျလမ်းမနေတော့ကျွန်တော်တို့ကလိလိရှိပြီးတော့လက်ကုတ်ထိုင်နေတယ်တော့မူအမင်းမဟုတ်ဘူးတုံးမုတ်ကင်ယူမဆိုင်တဲ့အာကင်ယူမဆိုင်ဘဲနဲ့လမ်းမနေတော့ပြစ်ထိုင်တယ်တမူမင်းရဲ့အ ీయ ခြင်းမဟုတ်ဘူးခင်ဗျမူအမင်းဆိုတာကအဦးနဲ့တည်းအောင်မြက်တဲ့စိသတိပြီးတော့ပေးပြီးတော့ကျန်နာတို့အတူဟာလာအဲလက်တွဲမဖြုတ်ဘူးနော်ကျန်နာတို့အတူတူအာခီးနေကြတဲ့ဒီလိုပုံကိုတွေကမူအမင်းများဖြစ်ပါတယ်ဆိုတဲ့အကြောင်းဒီနေ့ ကျွန်တော်ဒီမှလည်းညညနာခွင့်ပြုပါ ఇన్షా అల్లాహ్ తఆలా နောက်ရက်မြတ်မှာကျွန်တော်တို့ ఇన్షా అల్లాహ్ తఆలా ပြန်နေပြီးတော့စုံတွေ့ရအောင်ဆိုလို့ကျွန်တော်အနေနဲ့ထပ်ခါတလဲလဲဒေဇာဆိုပြီးတိုက်တွန်းလိုက်ပါရီးတဲ့ခင်ဗျာဝလ္လာဟုတာအာလာအာလာမူဝဆလလောလဟုမာအလာရာဆူလ ినా မုဟမ္မဒ်ဝအာလာအာလီဟီဝဆာဟဘီဟီအဂျ်မအိန်အ സ്സ လာမူအလัยကွမ်ဝရဟမတူလာဟီဝဘရကာတူဟူ